นอกจากนี้เนี่ยต้องมาดีมาชับจ้าชับจ้าฟูดีเอคิเรแอบรีบีแมchapter 14 accurate and prepayment ခံလေးကိုတွားပြီးပါပါ။အဲ့ဒါဆိုရင်အရှိမပေါ့နော်အမတို့ accounting concept တွေ accounting concept တွေလို့ပြောပြောနေခဲ့တယ်ပေါ့နော်။အဲ့တော့အဲ့ accounting concept တွေရဲ့အကြောင်းအရာကိုနည်းနည်းလေးဟိုအကြောင်းအရာဆိုတာခေါင်းစဉ်လေးနည်းနည်းလေးအမချပြပေးခဲ့ခြင်းနဲ့နော်။ဒါဆိုအမတို့ accounting concept လေးဒီခေါင်းစဉ်လေးနည်းနည်းလေးကြည့်ရအောင်။ဒီ accrue prepayment အကြောင်းအရာလေးနည်းနည်းလေးမပြောခင်သူလည်း accounting concept နဲ့ချိတ်သွားရမှာဖြစ်တဲ့အကြောင်းလို့အဲ့တော့ပြောနေခဲ့ရတဲ့ accounting concept တွေကတော့ဒါအမတို့ဒါအရှိမတချို့တွေလည်းသိခဲ့ပြီးပြီပေါ့နော်ဒါကြောင့်မလို့ accounting concept လေးရဲ့နာမည်လေးတွေဘာလို့ရှိလဲဆိုတာလေးကိုနည်းနည်းလေးသိအောင်လို့အောက်လေးမှာနည်းနည်းလေးချပြပေးခဲ့မယ်နော် accounting conceptဒါဆိုရင်ပထမဆုံးနံပါတ်1ကကိုရင်ကွန်ဆန်ကွန်ဆက်ကိုရင်ကွန်ဆန်ဆိုတဲ့သဘောတရားကကြတော့အမတို့လုပ်ငန်းအနေနဲ့ပေါ့နော်အခုကိုချင်းပိတ်တဲ့ကာလကနေပြီးတော့မှနောက်12လအတွင်းလုပ်ငန်းဆက်လက်ရပ်တည်နိုင်ခြင်းရှိမရှိကိုကြည့်ရပေါ့နော်အဲ့ဒါဒီအမတို့ကိုရင်ကွန်ဆန်ကွန်ဆက်ကလေးနဲ့ကြည့်ရတယ်ပေါ့နော်ဒီအကြောင်းလေးရှိမယ်။နောက်နံပါတ်2ကaccurate or matching concept accurate or matching concept ဒါဒီမာရီရဲ့လုပ်ငန်းတွေထဲမှာ income နဲ့ expense တွေနဲ့ပတ်သက်ပြီးတော့မှသူနေနဲ့ပေးရရှိဒါမာရော income နဲ့ expense တွေအနေနဲ့ရှာမာရောဒီနေ့အတွင်းဖြစ်ပေါ်ခဲ့တဲ့ transaction တွေထဲမှာပါငွေပေးငွေယူကိစ္စကိုမကြည့်ပဲနဲ့စာရင်းတွေကိုရေးသွင်းခဲ့ရတယ်။အပေါ်ကိုဒီနေ့ရတဲ့ income နဲ့ expense တွေကို match ဖြစ်အောင်လိုက်တွဲပေးရတယ်။အဲ့ဒါဒီဘာ concept ရလဲဆိုရင်တော့မာရော accurate or matching concept အရာဟုတ်ပြီနော်။ပြီးတော့ရင်နောက် number 3 prudent concept ဆိုတာဒီဒါအရှိမမတို့နည်းနည်းလေးသိခဲ့ရတယ် prudent concept ဆိုတာဒီလုပ်ငန်းမှာရှိတဲ့ asset တွေ income တွေဆိုရင်ပုံမပြရဘူး expense တွေ liability တွေဆိုရင် short မပြရဘူးဆိုတော့အကြောင်းအရာဒီဒါ prudent concept ကိုလိုင်းနာပေးရတယ်ပေါ့နော်ဒါမှမဟုတ် allowance for doubtful debt တွေအကျိုးဆုံးရထားချက်တွေသတ်မှတ်ခဲ့တဲ့အရှိမဆိုရင်ပေါ့နော်ဒါဆိုကိုယ်ရရရင်ရှိတဲ့ကနေမှဒီအကျိုးဆုံးရထားချက်တွေကိုနှုတ်ခဲ့တယ်ဆိုတာဒီဘာ concept ရအမတို့နှုတ်ခဲ့တာလဲဆိုလို့ရှိရင် prudent concept ကနှုတ်ခဲ့တာလို့ပြောပြခဲ့တယ်ဟုတ်ပြီเนาะဒီအကြောင်းအရာလေးရှိမယ် Now number 4 number 4ကကြတော့ consistency concept consistency concept ဆိုတာအရှိတနည်းနဲ့အခုစီရင်ဆွဲတဲ့နည်းနဲ့နှိုင်းရှင်တဲ့အခါမှာ comparison လုပ်တဲ့အခါမှာ reliable ပဲဖြစ်ဖို့အတွက်ကိုအမတို့ကဘာလို့ရလဲစိတ်မတက်တွေကိုတုံ့ပြုရမယ်ဒါမျိုးဆိုရင်တော့ consistency concept ကိုလိုင်းနာပေးရတယ်ဆိုတဲ့အဓိပ္ပာယ်လေးပါเนาะနောက် number 5က self doubtoverwhelm conceptSubtan overfound concept ဆိုတာကကြတော့အမတို့လီကယ်အခြေအနေဥမာတရားရုံးတွေကဗါရဥမာအမတို့ခွန်ရုံးတွေဗါရီကသတ်မှတ်လိုက်တဲ့ legal rate တွေရှိတယ်ပေါ့နော်သူတို့သတ်မှတ်ပေးထားတဲ့အခြေအနေအတိုင်းနဲ့တကယ်လက်တွေ့မှာဖြစ်နေတဲ့အကြောင်းအရာနဲ့နှိုင်းယှဉ်ပြီးတော့မှအမတို့ကကိုယ့်ရဲ့တကယ်လက်ရှိဖြစ်နေတဲ့အမှန်အတိုင်းကိုပဲစရင်သွင်းရမယ်ဆိုတဲ့အကြောင်းအရာဒီ Subtan overfound concept အရာကိုလိုင်းနာပေးရတယ်ပေါ့နော်သူတို့ချမှတ်ပေးထားတဲ့အတိုင်းကိုစရင်သွင်းတာမဟုတ်ဘဲနဲ့ကိုယ်အနေနဲ့တကယ်အရှိရှိတိုင်းအမှန်မှန်တိုင်းဖြစ်နေရမယ့်အကြောင်းအရာကိုလိုက်ပြီးတော့မှစီရင်သွင်းရမယ်ဆိုတဲ့အကြောင်းအရာဒီ Subtan overfound concept ကိုလိုင်းနာပြီးတော့မှသွင်းနေဆိုတဲ့အကြောင်းအရာလေးရှိမယ်ဟုတ်ပြီနော်ဒါလေးတွေကကိုတက်ကနည်းနည်းလေးသဘောတရားလေးတွေသိထားရရပြီအရင်ကြီးကိုတက်ကို heavy မှတ်ထားစရာမလိုသေးပါဘူးနော် Now number 6က materiality
materiality concept ဆိုတာကကိုယ်ရည်ဆွဲခဲ့တဲ့ financial statement တွေမှာမေးချင်ခဲ့တဲ့အရာတွေမှားနေတဲ့အကြောင်းအရာတွေရှိနိုင်တယ်ပေါ့နော်အဲ့လိုမျိုးမေးချင်တဲ့အမှားတွေနဲ့ပတ်သက်ပြီးမှားလို့မေးချင်ခဲ့တဲ့အကြောင်းအရာတွေမှားနေတဲ့အမှားတွေနဲ့ပတ်သက်ပြီးတော့မှလုပ်ငန်းကိုလုပ်ငန်းကနေပြီးတော့ပေါ့နော်ဒီလိုမျိုး financial statement တွေကိုအသုံးပြုပြီးတော့မှ decision တွေချရတာမျိုးတွေရှိနိုင်တယ်အဲ့လိုမျိုးအခြေအနေမှာဒီလိုမျိုးအမှားတွေသာရှိခဲ့မယ်ဆိုရင်အဲ့ဒါဒီ materiality concept အနေနဲ့ဖြစ်သွားနိုင်တယ်ဟုတ်ပြီနော်ဒါဆိုရင်ဒီသဘောတရားလေးတွေကိုနည်းနည်းလေးတွေတော့မှတ်ထားရမယ်အသုံးများတာအခုမှတို့အရှိဒီမှာသိနေရတဲ့ concept တွေဆိုရင်တော့ accurate or matching concept prudent concept consistency concept ဒီသုံးခုကကိုယ်တွက်ကိုယ့်ရဲ့သိနေတဲ့အခုပြောနေတဲ့ topic အကြောင်းအရာတစ်ခုချင်းစီမှာလိုက်ပြီးတော့မှပါနေတဲ့ concept ကလေးတွေပေါ့နော်ဒါကြောင့်မလို့အကောင်းဆုံး concept အကောင်းဆုံး concept တွေလို့ပြောပြီးတော့မှခဲ concept တွေကဘာတွေလဲတရားတော့အနမယ်လေးတွေနည်းနည်းလေးရှင်းပြီးသွားအောင်လို့ထပ်ပြပေးခဲ့တာပါအမတို့သဘောတရားအမတို့အရှင်းမှာတွန်းနေပြောပြခဲ့တဲ့ depreciation နေ bad debt တွေအဲအခုစအခုသင်ရမယ့် accrued prepaid မှာလဲဒါ concept ကဘာ concept လေးလိုက်နာလဲဆိုတာအသုံးများတာဒီအဲ၃ခုပေါ့နော်အဲအကြောင်းအရာလေး၃ခုလေးကတော့မဖြစ်မဖြစ်ပါနေတဲ့သဘောလေးဖြစ်နေတာပေါ့နော်ဒီအကြောင်းအရာလေးဒါဆိုရင်အဲ့လိုမျိုးဒီ accounting concept တွေကိုအမတို့ကအကောင့်တန်းတွေကပေါ့နော်ဒီ financial statement တွေကိုရေးဆွဲတဲ့အခါမှာဒီ accounting concept တွေကိုလိုက်နာပြီးတော့မှရေးဆွဲပေးရပါတယ်ဟုတ်ပြီနော်ဒါဆိုရင်အခုမတို့သင်ရမယ့်အကြောင်းအရာ accrue or match accrue နဲ့ prepayment နော်ခေါင်းစဉ်လေးပါလေတဲ့ prepayment prepayment ဒါဆိုရင်ဒီညလေးမှာနည်းနည်းအကြောင်းအရာလေးနဲ့နည်းနည်းလေးထပ်ပြီးတော့ပြောပါမယ် accrue ဆိုတာဒီအမတို့ကျန်နေဆိုတဲ့အဓိပ္ပာယ်နဲ့သွားပါမယ် prepayment ဆိုတာဒီကျိုးဆိုတဲ့အဓိပ္ပာယ်နဲ့သွားပါမယ်ဒါဆိုအမတို့ရဲ့ profit or loss တွေမှာ income နဲ့ expense နဲ့ထည့်တယ်မဟုတ်ဘူးလားဒါဆိုအဲ့ဒီ income နဲ့အနေနဲ့ပေးဖို့ကျန်တာမျိုးတွေရှိတယ်အမတို့ကငွေပေးငွေယူကိုမကြည့်ဘဲနဲ့စည်ရင်းသွင်းတာဖြစ်တဲ့အကြောင်းကိုယ်လုပ်ငန်းမှာရှိနေတဲ့စည်ရင်းကပတ်စံပေးလိုက်တဲ့ expense တွေဘယ်လောက်ပေးလိုက်လဲဟုတ်တယ်နော်အဲ့လိုမျိုးတွေနဲ့ငွေပေးထားတဲ့အကြောင်းအရာစည်ရင်းပေါ်မှာ base due ပြီးတော့မှဆွဲတာဖြစ်တဲ့အကြောင်း profit or loss မှာလာထည့်ရင်တော့အမတို့ကဒီတစ်နှစ်လာစာလုံးမှာစည်ရင်းနဲ့ဘယ်လောက်တွေပြရမှာလဲအင်ကန်နေနေနဲ့ဘလောက်တွေပြရမှာလဲဆိုတဲ့အကြောင်းအရာကိုပဲစရင်သွင်းချင်တာငွေပေးလိုက်ပြီးသားငွေရပြီးသားလားဆိုတာကိုမကြည့်ဘူးအဲ့ဒါကြောင့်မလို့ဒီလိုမျိုးစရိတ်တွေဝင်ငွေတွေနဲ့ပတ်သက်ပြီးတော့မှကြံတဲ့ကိစ္စတွေရှိနိုင်တယ်ကြိုတင်ဆိုတဲ့ကိစ္စတွေရှိနိုင်တယ်အဲ့ဒီအကြောင်းအရာတွေကိုအမတို့ကပြန်ပြီးတော့မှညှိပေးရတော့မှာဘာလို့ပြန်ညှိလဲဆိုရင်ခုနကပြောထားတဲ့ final account တွေကိုရေးဆွဲတဲ့အခါမှာ accountant တွေကဒီလိုမျိုးဘာလို့ accounting concept တွေကိုလိုက်နာပြီးတော့မှရေးဆွဲပေးရမယ်ဒါဆိုရင်သူတို့ရဲ့ရတဲ့ income နဲ့ expense တွေက match ဖြစ်နေရမှာဖြစ်တဲ့အတွက်ကြောင့်မလို့ accurate or matching concept အရာဒီစည်းရင်းတွေကိုအမတို့ကပြန်ပြီးတော့မှညှိပေးရတော့မယ်ဟုတ်ပြီနော်ဒါကြောင့်မို့လို့ဒီလိုမျိုး accrue တွေ prepayment တွေအကြောင်းအရာတွေဒီ income နဲ့ expense တွေနဲ့လိုက်ပြီးတော့မှပေါ်တော့မှဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအကြောင်းအရာတွေကိုဘယ်လိုတွေစည်ရင်းတွေပြန်ညှိရမလဲဆိုတာလေးကိုမတို့ကလေ့လာရမှာ accrue and prepayment အခန်းထဲမှာဟုတ်ပြီနော်ဒါဆိုရင်ကိုဘက်ကနေ accounting concept ကိုလိုက်နာပြီးတော့မှရေးဆွဲတဲ့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးစည်ရင်းတွေပြန်ညှိပေးရတော့မယ်ဟုတ်ပြီနော်ဒါဆိုရင်မတို့အောက်လေးမှာလိုက်ပြီးတော့မှကြည့်ကြရအောင်အခုအခန်းဘယ်လဲ chapter 14ရဲ့ဒါတက်ဆိုင်ရာအခန်းအတွက်ကိုစပြီးတော့မှသွားပါတော့မယ်နော်အားဆိုရင်အမတို့တက်ဆိုင်ရာအခုဒီအခန်းမှာဆိုရင်ဘာအကြောင်းအရာလေးတွေနဲ့ပတ်သက်ပြီးတော့သွားရမှာလဲဆိုရင်တော့ PA ကိုအနေနဲ့ income နဲ့ expense နဲ့အနေနဲ့ကြိုတင်ဆိုတဲ့စရိတ်တွေနဲ့ပတ်သက်တာစရိတ်တွေပဲဖြစ်ဖြစ် income ဝင်ငွေတွေပဲဖြစ်ဖြစ်အမတို့ကြိုတင်ဖြစ်နေတာတွေကျန်နေတဲ့ကိစ္စတွေဒီအကြောင်းအရာတွေဒီအမတို့ accounting concept အရာ accurate or matching concept အရာပြန်ပြီးတော့မှစည်ရင်းနေပြန်ကြီးဖို့အတွက်ကိုလေးလိုက်ရမယ့်အခက်ဖြစ်ပါတယ်ဟုတ်ပြီနော်ကဲဒါဆိုရင်ဒီခန်းမှာဆိုရင်အကြောင်းအရာ၄ခုလေးရှိပါတယ် accrue expense နံပါတ်2က prepay expense accrue expense prepay expenseaccrue income prepay income
ဒီအကြောင်းအရာလေးတွေနဲ့ပတ်သက်ပြီးကိုစီရင်နဲ့ဘယ်လိုပြန်ညှိရမလဲဆိုတာလေးကိုလေ့လာမှာဟုတ်ပြီเนาะကဲဒါဆိုရင်တော့ accrue expense ဆိုတဲ့အကြောင်းအရာလေးကိုကြည့်ကြည့်ရအောင် accrue ဆိုတာဒီအမတို့ကခုနကပြောတဲ့ကျန်တယ်ဆိုတဲ့အတိတ်ပဲ expense ဆိုတာဒီစရိတ်တွေစရိတ်တွေနဲ့ပတ်သက်ရင်လုပ်ငန်းကဘာလို့ရတာလဲပေးရတာမဟုတ်ဘူးလားဒါကြောင့်မလို့လုပ်ငန်းကနေ accrue expense နေဆိုတာဒီလုပ်ငန်းကနေစရိတ်တွေပေးဖို့ကျန်နေခဲ့တဲ့သဘောဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဒါကြောင့်မလို့ accrue expense စရိတ်ပေးရကြအခု expense ဆိုတာဒီပါကြီးလေစရိတ်တွေပေးဖို့ကြံခဲ့တာ expense ဆိုတာဒီလုပ်ငန်းဘက်ကနေပေးရတာဟုတ်ပြီနော် accrue ဆိုတာဒီကြံနေဆိုတဲ့အဓိပ္ပာယ်ဒါကြောင့်မလို့ accrue expense လို့ပြောလိုက်ရင်တော့စရိတ်တွေဘာဖြစ်ခဲ့တာလဲပေးဖို့ကြံခဲ့တာဟုတ်ပြီနော်နောက်တစ်ခု prepaid prepaid ဆိုတာဒီကြိုဆိုတဲ့အဓိပ္ပာယ်ဒါဆိုရင် expense နဲ့တွဲလိုက်ရင်စရိတ်ဆိုတာဒီလုပ်ငန်းဘက်ကပေးလိုက်တာဒါဆိုရင်စရိတ်တီဂျိုတင်ပေးဖြစ်သွားလိမ့်မယ်ဟုတ်ပြီနော်စရိတ်တွေကိုဘက်ကနေပါလုပ်လိုက်တာလေဂျိုတင်ပေးလိုက်တာဒါဆိုရင်တော့ prepaid expense လို့ခေါ်လိုက်မယ်ဟုတ်ပြီနော်ပြီးတော့ရင်နောက်တစ်ခု accrue အဲ accrue ဆိုတာဒီပါလေကျန်တာပဲအဲ့ကျန်တာကိုအမတို့ကဘာနဲ့တွဲလဲဆိုရင်တော့ income လေးနဲ့တွဲထားရမဟုတ်ဘူးလားဒါကြောင့်မို့လို့ income နေအနေ income နေဆိုတာဒီလုပ်ငန်းကရတဲ့ဝင်ငွေဒါဆိုရင်ဝင်ငွေတွေဘာဖြစ်ခဲ့တာလဲဆိုရင်ရှားဖို့ကျန်ခဲ့တာဖြစ်သွားပြီဒါကြောင့်မို့လို့ဝင်ငွေရရန်ကျန်ဟုတ်ပြီနော်ဝင်ငွေရရန်ကျန် accrue income ဆိုတာဒီဝင်ငွေရရန်ကျန်နောက်တစ်ခုကဘာကြီးလဲ prepaid income prepaid income prepaid ဆိုတာဒီ due income ဆိုတာဒီကိုယ့်ဘက်ကနေရရမှာဒါကြောင့်မို့လို့ဝင်ငွေ due တင်ရဟုတ်ပြီနော်ဒါဆိုရင် income နဲ့ expense နေနဲ့ပတ်သက်ပြီးဒီလို accrue prepaid တွေနဲ့တွဲပြီးတော့မှတွဲလိုက်တယ်ဆိုရင်တော့အမတို့ဘလို့အဓိပ္ပာယ်လေးတွေဖြစ်သွားလဲဆိုရင်တော့ accrue expense ဆိုရင်စရိတ်တွေပေးဖို့ကြံခဲ့တာ prepaid expense ဆိုရင်တော့စရိတ်တွေကြိုတင်ပေးထားတာ accrue income ဆိုရင်တော့ဝင်ငွေတွေရဖို့ကြံနေတာ prepaid expense prepaid income ဆိုရင်တော့ဝင်ငွေတွေကြိုတင်ရထားတာဒီလိုအကြောင်းအရာလေးတွေနဲ့ပတ်သက်ပြီးတော့မှအမတို့ရဲ့ final account နေမှာစီရင်နေဘလို့ပြန်ကြီးရမလဲဆိုတာလေးကိုအမတို့ကပြန်ပြီးတော့စီရင်သွင်းဖို့အတွက်ကိုကြည့်ရတော့မယ်ဟုတ်ပြီနော်ကဲဒါဆိုရင်ခေါင်းစဉ်တစ်ခုချင်းစီလေးကိုကိုယ်နေနဲ့နည်းနည်းလေးနားလဲသွားပြီဆိုလို့ရှိရင်တော့နည်းနည်းလေးတွဲမိသွားတာပေါ့နော်အဲ့လိုတွဲမိသွားပြီဆိုရင်ခေါင်းစဉ်ပြန်တက်မယ်အသေးစိတ်စရင်သွင်းဖို့အတွက်အကြောင်းအရာတစ်ခုချင်းစီကိုလေ့လာတော့မယ်ဟုတ်ပြီနော်ကဲဒါဆိုရင်ခေါင်းစဉ်တက်ပါနံပါတ်1 prepaid expense ဒီအကြောင်းအရာကဒါခေါင်းစဉ်တစ်ခုချင်းစီကိုလေ့လာလို့ရအောင်လို့ဒါအမပြောခဲ့လိုက်တာအဲ့ဆိုအောက်မှာခေါင်းစဉ်ပြတ်တက်ပါ prepaid expense accrue expense เนาะနံပါတ်1ဘေးနားမှာမြန်မာလိုပြန်ရေးထားပါစရိတ်ပေးရန်ကျန်စရိတ်တွေပေးဖို့ကြံခဲ့တာaccrue expense ဟုတ်ပြီနော် accrue expense ဒီစရိတ်တွေပေးဖို့ကြံခဲ့တာ accrue expense ကဲဒါဆိုရင်ဒီ accrue expense နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုအမက example လေးနဲ့နည်းနည်းလေးထည့်ပြပေးပါမယ်အကိုဆွဲနေတဲ့နေ့ 1st January ကနေပြီးတော့မှ 31st December အထိကိုစရင်ဆွဲနေတဲ့နေ့မှာကိုနေနဲ့ငားရန်ကရေးပေးချေရတဲ့ rent is bad အဲ့လိုငားရန်ကရေးပေးချေတဲ့အခါမှာအမတို့ကတစ်လကို100နဲ့10လစာငားရန်ပဲတလားကိုဘယ်လောက်နဲ့လဲဆိုရင်တရာဟုတ်ပြီနော်တလားကိုတရာအနေနဲ့အမတို့ဘယ်နှလားငှားလိုက်လဲဆိုရင်တော့10လစာငှားလိုက်တယ်ဒ
ဒါဆိုရင်အမတို့ဒီစုစုပေါင်း9ရံကဒီ10လစာအတွက်ဘယ်လောက်ပေးရမှာလဲ800ပေးချေရမှာပေါ့ဒါပေမဲ့အဲ့လိုပေးချေတဲ့အခါမှာအမတို့ကနှစ်အစမှာမပေးဘူးစစလုံး9ရံတဲ့အချိန်မှာမပေးဘဲနဲ့10လပြည့်တဲ့အချိန်မှာပေးမယ်ဒါဆိုရင်အမတို့ဒီ10လပြည့်တဲ့အချိန်မှာ9ရံကပေးမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါဆိုရင်ဒီနေ့ထဲမှာပေးလိုက်တာဒီနှစ်ထဲမှာပေးလိုက်တာเนาะဒါဆိုရင်ပေးလိုက်ရင်ကိုယ်လုပ်ငန်းရဲ့ပတ်စံထွက်မယ် expand အနေနဲ့လည်းပြရမယ်မဟုတ်ဘူးလားဒါကြောင့်မို့လို့ run expand expand the debit side ဘယ်လောက်လေးလဲ8009ရံကားတွေပေးချစ်လိုက်တဲ့ဆိုအမတို့ပတ်စံရောမယ်အမ expand မဖြစ်ကြောင်း bank account လိုပဲရေးလိုက်ပါမယ်expand account မှာ debit bank account မှာ credit ဆိုပြီးတော့မတို့စရင်သွင်းလိုက်မယ်ဟုတ်ပြီเนาะဒါဆိုရင်အမတို့ငှားရန်ငှားတွေငှားလိုက်တဲ့အခါမှာကိုယ်အနေနဲ့စသဥဆုံးငှားရန်တဲ့အချိန်မှာမပေးဘဲနဲ့ရှစ်လပြည့်တဲ့အချိန်မှာပါငှားရန်ငှားကိုပေးချေတာအဲ့လိုပေးချေတာဒီအမရရဲ့စည်ရင်းကာလထဲမှာပဲရှိနေတယ်ဒါကြောင့်မို့လို့ဒီနှစ်ထဲမှာငွေထွက်သွားတာဖြစ်တဲ့ကြောင့်မို့လို့အမရရဲ့ expand နေနေတိုးလာမယ်ကိုယ့်ရဲ့ငွေလည်းလျှော့သွားမယ်။ဒါကြောင့် Ace Bank account မှာ debit, cash or bank account မှာ credit နဲ့သွင်းလိုက်မယ်။ဟုတ်ပြီနော်။ကဲပြီးတော့အမတို့ကအဲ့ဒီငှားတာကြီးကဘာလို့လဲ။ဆက်ငှားမယ်။ဆက်ငှားပြီးမယ်အမတို့ကဒီနှစ်ထဲမှာမပေးဘူးလေ။နောက်10လပြည့်တဲ့အချိန်မှာဘာလို့မှလည်းပေးမှာဟုတ်တယ်နော်။ငှားရန်ငှားဒီအမတို့ကအစတွေကမပေးဘူး။နောက်10လပြည့်တော့မှအဲ10လပြည့်တဲ့အချိန်ကြာမှပေးမှာဆိုတော့10လပြည့်မှာဒီဘယ်နှစ်ရောက်သွားပြီလဲ။နောက်နှစ်ထဲရောက်သွားပြီဟုတ်ဘူးလား။အဲ့တော့နောက်နှစ်မှပေးတော့မှာပေါ့။မရီဒီနှစ်မှာပတ်စံထွက်လားမထွက်ဘူး။မထွက်ရင်မတို့စရင်သွင်းစရာမလိုဘူး။ဒါပေမဲ့မတို့စရင်ဘာလို့လဲပိတ်မယ်။စရင်ပိတ်တဲ့ဒိတ်ဒီဘယ်နေ့ဒိတ်တော့ 31 December မှာဒါဒီရီယာအက်နှစ်ကုန်စရင်ပိတ်တဲ့အချိန်ဒီ31မှာပိတ်တယ်ဒါဆိုအမတို့စရင်ပိတ်တဲ့အချိန်မှာကြည့်ကြည့်လိုက်ကိုငှားရန်ထားတာဒီစုစုပေါင်းဘယ်လောက်စာရည်လဲတနည်းစာလုံးကြီးငှားမငှားထားဘူးလားငှားထားတယ်နော်ငှားထားတာဖြစ်တဲ့အတွက်ကြောင့်မလို့အမတို့ငှားရန်ကားဒီတနည်းစာအနေနဲ့ expand ပြရမှာဒါပေမဲ့ကြည်ကြည်ပါဦးအမတို့ရဲ့ expand အနေနဲ့စရင်သွင်းထားတာဘလောက်လေးပဲရှိလဲဆိုရင်တော့10လစာလေးပဲရှိနေတယ်မဟုတ်ဘူးလားဒါဆိုရင်ဒီနောက်ပိုင်းကျန်တဲ့ဘဏ္ဍာလေးလေ4လဟုတ်တယ်နော်လေးလာเนาะဒီနောက်ပိုင်းကြံနေလေးလာအဲ့ဒီလေးလာလဲဆက်ငါထားတာပဲမဟုတ်ဘူးလားဆက်ငါထားတာဖြစ်တဲ့ကြောင့်အမတို့ငှားရန်ကားဒီတစ်နှစ်လုံးစာပြရမှာဟုတ်တယ်เนาะဒါဆိုရင်တစ်နှစ်လုံးစာပြရမယ်ဆိုတော့ပတ်စံငှားရန်ထားတာ10လစာပဲစရင်သွင်းရသေးတယ်လေးလာစာမပါသေးဘူးဘာလို့မပါသေးတာလဲဒီနေ့တည်းမှာပတ်စံမှာမပေးရသေးတာကိုဒါကြောင့်အမတို့ expand နေမပြခဲ့တာဟုတ်ပြီနော်ကဲဒါဆိုရင်တော့ဒီလိုမျိုးနှစ်ကုန်တဲ့အချိန်မှာငှားရန်ကားဒီတစ်နှစ်စာပြရမယ်မတော်ငွေပေးငွေယူဖို့မကြည့်ဘူးလေတစ်နှစ်စာပြရမယ်ဒါပေမဲ့ကိုပေးထားတာက10လစာပဲစင်ကြီးသွင်းရသေးတာဆိုတော့နောက်ထပ်4လစာကျန်သွားတယ်ဒါဆိုရင်အဲ့ဒီ4လစာဒီဘာဖြစ်ခဲ့တာလဲပေးရန်ကျန်ဖြစ်သွားပြီတနည်းအားဖြင့်ဘာဖြစ်သွားတာလဲဆိုရင် accrue ဖြစ်သွားပြီဟုတ်ပြီနော်ဘယ်နှလားစာလဲ4လစာဒါဆိုရင်အဲ့လိုပေးရမဲ့4လစာပတ်စံပေးပြီလားမပေးရသေးဘူးမပေးရသေးတာဖြစ်တဲ့ကြောင့်အမတို့အဲ့4လစာပေးဖို့ကြံခဲ့တာကြီးကိုစရင်ပြန်သွင်းပေးရတော့မယ်ဟုတ်ပြီနော်ဒါဆိုအမတို့ဘယ်လိုပြန်သွင်းမလဲအေးဆန်မဲ့အရာလေးပဲစဉ်းစားကြည့်လိုက်ဒါဆိုမတို့4လစာကျန်တော့တလားကို100နဲ့ဆိုတော့ဘယ်နှလားစာကျန်တာလဲ4လစာဒါဆိုရင်အမတို့ရဲ့ expand မှာနောက်ထပ်4လစာထပ်ထည့်မယ်400ဒါပေမဲ့မတို့ bank account နဲ့ထွက်လို့မရဘူးပတ်စံပေးပြီလားမပေးရသေးဘူးလေဒါကြောင့်မလို့ accrue expand ဆိုပြီးတော့မှပေးဖို့ကြံခဲ့တာ liability နေနဲ့ပေါ်ပေးရမယ်400ဟုတ်ပြီနော်ဒါဒီအိမ်ဆက်မဲ့အရာပြောပြခဲ့တာပါအကယ်၍ကိုယ့်ရဲ့စရင်ကာလအတွင်းထဲမှာစရိတ်တွေပေးဖို့ကြံခဲ့တယ်ဆိုရင်တော့ဘလို့စရင်ပြန်သွင်းရမလဲဆိုတော့ double entry မှတ်ထားရပါမယ်အဲ့ဒီ double entry ဒီတန်းဆိုင်ရာတန်းဆိုင်ရာ expand မှာ debit
ဘာလို့တန်းဆိုင်ရာ expand မှာ double လို့တွင်းတာလဲဆိုရင်တော့မတို့ expand နေဘာဖြစ်ခဲ့တာလဲနေနေမှာမဟုတ်ဘူးလားဟုတ်တယ်เนาะဇယိတ်တွေမပြီးခဲ့ရတာဖြစ်တဲ့အတွက်ကြောင့်မလို့အမရရဲ့ဇယိတ်တွေဒီနေနေမှာဒါကြောင့်မလို့အဲ့ဇယိတ်တွေကိုပြန်ပြီးဘာလို့ပြရမှာလဲပြန်တွင်းရမယ် expand ဒီဘယ်ဆိုင်နဲ့တွင်းရလဲ double ဆိုင်ဒါဆို double double တွင်းလိုက်တာဖြစ်ကြောင့်သူကထပ်ပေါင်းလိုက်တဲ့သဘောပေါ့เนาะဒါကြောင့် expand မှာပေါင်းပြရမှာဖြစ်ကြောင့်ဘယ်ဆိုင်နဲ့ဆင်တွင်းရမှာလဲဆိုရင်တန်းဆိုင်ရာ expand ကောင်းမှာ double ပြီးတော့ရင်အမတို့ဒီပတ်စံနေနဲ့မပေးရသေးတာဖြစ်တဲ့အတွက်ကြောင့်မို့လို့ accrue expand ပေးဖို့ကြံခဲ့တာဖြစ်ကြောင့် liability နေချနေနဲ့ credit side ပေးရန်ကြံအနေနဲ့ပေါ်ပေးရမယ်အဲဒါကိုအမက final ကောင်းတဲ့တခါလေးချိန်ပေးပါမယ်တန်းဆိုင်ရာ expand မှာ debit လို့သွင်းနေဆိုတာဒီ expand ဒီအပေဦးသွားရလေ statement or profit or loss ကိုသွားရတယ်မဟုတ်ဘူးလားအေးအဲ့ဒီမှာ expand နေရာမှာသွားပြီးဘာလုပ်ပေးရတဲ့သဘောလဲဆိုရင်ပေါင်းပြပေးတဲ့သဘော expand နေနည်းနေမှာဖြစ်တဲ့ကြောင့် expand နေဘာလုပ်ပေးလိုက်ရလဲထပ်ပေါင်းပေးလိုက်တဲ့သဘောပါဟုတ်ပြီနော်ဒါဆိုရင် q expand နေဖြစ်ခဲ့ရင်တန်းဆိုင်ရာ expand မှာ debit ဆိုတာဒီ profit or loss ရဲ့ expand နေမှာထပ်ပေါင်းပြတဲ့သဘောပြီးတော့ရင် accrue expense ဆိုတာဒီဇယိတ်တွေပါလို့ပေးဖို့ပါဖြစ်ခဲ့တာလဲကြံခဲ့တာကြံခဲ့တာဖြစ်တဲ့ကြောင့် statement of financial position ရဲ့ current liability မှာပေးရန်ကြံအနေနဲ့သွားပြပေးရတော့မယ်ရှားမယ်နော်ဒါဆိုရင် accrue expense ဒီကိုယ့်ရဲ့သက်ဆိုင်ရာစရင်ဆွဲနေတဲ့နှစ်အတွင်းမှာဇယိတ်တွေပါဖြစ်ခဲ့တာလဲပေးဖို့ကြံခဲ့တာဒါဆိုဇယိတ်တွေပေးဖို့ကြံခဲ့ရင်အမရရဲ့ expand နေနေဒီမှာပြန်ပေါင်းပြပေးရမယ်ဒါကြောင့်မလို့တန်းဆိုင်ရာ expand မှာ debit ဆိုတာဒီ statement of profit or loss ရဲ့ expand မှာပေါင်းပြပေးတဲ့သဘောပြီးအမတို့ဒီဟာဒီပတ်စံပေးပြီလားမပေးရသေးဘူးမပေးရသေးရဖြစ်တဲ့ကြောင့်ပေးရန်ကြံနေနဲ့ liability ပေါ်ပေးရမယ်ဘယ် liability လဲcurrent liability မှာဖော်ပြဒီနှစ်မပင်နောက်နှစ်ပေးရမှာပဲเนาะဒါကြောင့်မလို့ current liability မှာပဲဖော်ပြပေးရမယ်နားလည်မယ်เนาะဒါဒီဘာနဲ့ပတ်သက်တာလဲဆိုလို့ရှိရင်เนาะ accrue expand နဲ့ပတ်သက်တာလေးနားလည်လားပြန်ပြောပေးပါเนาะဒါဆိုရင် accrue expand နဲ့ပတ်သက်တဲ့အကြောင်းအရာလေးရှားမယ်เนาะaccrue expand ပြီးရင်နောက်ထပ်ကောင်းစစ်တစ်ခုထပ်တက်ပါမယ်။ဒီဟာလေးမှတော့အရှိက accrue expand နဲ့ပတ်သက်ပြီးတော့မှနားလည်မယ်နော်။နားမလည်ရင်ပြန်မေးပါ။နောက်တစ်ခုက number 2 number 2က prepaid expand ညီမလိုပါပြန်ရေးပါ။ဇယိတ်ကြိုတင်ပေးprepaid expand ဇယိတ်ကြိုတင်ပေး prepaid expand ဆိုတာဒီဇယိတ်တွေကြိုတင်ပေးထားတာကဲသူ့ကိုလည်းမားက example လေးတစ်ခုနဲ့ပြပေးပါမယ်ဒါဆိုရင်အမားတို့ဆင်းဆွဲနေတဲ့ကာလဒီ1 January ဆင်းပိတ်တဲ့ကာလဒီ 31 Decemberဒီညမှာလဲ rent expand ငှားရမ်းကားတွေပေးချတဲ့ကိစ္စနဲ့ပဲတွားပြပေးပါမယ်။ဒါဆိုမတို့ငှားရမ်းကားဒီတစ်လကို100နဲ့မတို့ငှားရတာဒီ10လစာအဲ့အတွက်ကြောင့်မို့လို့ပေးချရမယ်ကောင်က100အဲ့အဲ့လိုမျိုးပေးချတဲ့အခါမှာအမတို့ကစဆဦးဆုံးစငှားတဲ့အချိန်လေးကိုကနေပတ်စံပေးပါဒါဆိုရင်အမားရဲ့နှစ်ဆတဲ့ကနေပတ်စံထွက်ပြီးဒါဒီနှစ်ထဲမှာထွက်တာဖြစ်တဲ့ကြောင့်စည်ရင်းသွင်းရမယ် expand account မှာ debit 100ပတ်စံထွက်တာဖြစ်တဲ့ကြောင့် bank account မှာ credit 100ဟုတ်ပြီနော်ဒါဆိုရင်မတို့ဒီ expand ကြီးကိုပေးချေတဲ့အခါမှာနှစ်ဆတဲ့ကနေပေးချေတဲ့100တစ်လားကို100နဲ့10လစာ100ပေးချေလိုက်တယ်ဟုတ်ပြီနော်ကဲဒါဆိုရင်မတို့က10လလဲပြည့်သွားရောပြည့်လဲပြည့်ရောနောက်ထပ်10လစာထပ်ပြီးပါလို့လဲဆိုရင်ငှားရမ်းနေအဲ့လိုနောက်ထပ်10လစာထပ်ပြီးတော့မှငှားရမ်းလိုက်တာဖြစ်တဲ့ကြောင့်အဲ့ဒီငှားရမ်းကားကိုစငှားတဲ့ကပြီးမှာ
อะลูปี้เลยส่วนอย่างมารู้ดีนี่แท้ไม่พอวุล่ะประสันถั่วตัวล่ะถ้าจังไม่รู้สยินตวินแม้ run account มา expand account มา debit 600 bank account มา credit 600ဒါဒီအမားရရဲ့ခုသက်ဆိုင်ရာစရင်ဆွဲတဲ့ကာလမှာပဲငွေပေးလိုက်တာဖြစ်တဲ့ကြောင့်မလို့ငွေထွက်တော့စရင်သွင်းရမယ်ဟုတ်ပြီနော်ကဲဒါဆိုရင်အမားရရဲ့စရင်ပိတ်တဲ့နေ့နှစ်ကုန်ရီယာအန်လင်ရောက်ရောကိုယ်အနေနဲ့စရိတ်တီ profit or loss ဆွဲတော့မယ်ဆိုရင်စရိတ်ကတစ်နှစ်စာပဲပြရမယ်ဟုတ်ဘူးလားဟုတ်တယ်နော်ဒါဆိုမတို့ expand ကိုကြည့်လိုက်expand ဒီဟိုးစားတွေက800အခုလဲမှာ800ပေးထားတယ်ဆိုတော့ expand ဒီစုစုပေါင်း10လစာ10လစာတွေနဲ့ဘယ်နှလားစာဖြစ်နေလဲဆိုရင်16လစာကြီးတော့ဖြစ်နေတာမတို့ဒီစရင်ဆွဲရင်တစ်နှစ်စာဆွဲတာဒါဆိုရင်တစ်နှစ်စာလုံးရဲ့ expand ပဲပြရမှာဒါကိုသူ့အနေနဲ့ expand ဒီ16လစာဆိုတော့12လစာတစ်နှစ်စာထပ်ကိုနောက်ထပ်ဒီဘက်က4လဘာဖြစ်နေလဲညာနေတယ်မဟုတ်ဘူးလားဟုတ်တယ်เนาะအဲ့ဒီ4လစာဒီဘာဖြစ်နေလဲပို့ပြီးတော့မှဒီနှစ်ထဲမှာပေးထားတယ်လို့ဖြစ်နေတယ်မဟုတ်ဘူးလားဒါကြောင့်မို့လို့အဲ့ဒီ4လစာဒီဘာဖြစ်သွားလဲဆိုရင်တော့prepay expand ဘာဖြစ်တာလဲဆိုရင်ကြိုတင်ပေးထားတာတနည်းအားဖြင့်ဒါသည် prepay ဟုတ်ပြီเนาะ prepay ကဲဒါဆိုရင်စဉ်းစားကြည့်မယ်ဆိုရင်အမားရီခုဆွဲနေတဲ့ကာလကနေပြီးတော့မှနောက်နှစ်အတွက်ကိုတော့ကြိုပြီးပေးထားတယ်လို့ဖြစ်နေတယ်မဟုတ်ဘူးလားဘဏ္ဍလစာကြိုပေးထားလဲဆိုရင်တော့လေးလစာကြိုပြီးတော့မှပေးထားတယ်လို့ဖြစ်နေတယ်ဒါကြောင့်မို့လို့အမတို့ကဇယိတ်တေတီမဖြစ်ထားတာလဲကြိုတင်ပေးထားတယ်လို့ဖြစ်သွားပြီအဲ့လိုကြိုတင်ပေးလိုက်တာဆိုအမရရဲ့ခု expand တီတစ်နှစ်စာပဲပြန်ရမှာဆိုတော့သူက16လစာဖြစ်နေတယ်လေဒါဆိုအမရ expand နေဘာဖြစ်နေတဲ့ဘောလဲညာနေတဲ့ဘောမဟုတ်ဘူးလားညာနေအမတို့ပြန်နှုတ်ပြရမယ်ဟုတ်ပြီနော်ဒါကြောင့်မို့လို့ဒီလိုမျိုး red expand ဒီများနေမှာဒါဆိုရင်နှုတ်ပြမယ်ဆိုရင်စန့်ကျင်မဲ့ဆိုင်နဲ့နှုတ်ပါမယ် credit ဘယ်လောက်လေးလဲ400ပြီးရင်အဲ့ဒီကောင်ကအမတို့ကြိုတင်သွားပေးထားတယ်သူများစီကိုအမတို့ပတ်စံသွားပေးထားရတာမဟုတ်ဘူးလားအဲ့ဒီအတွက်ကြောင့်မို့ကိုဘက်ကနေသူများကိုမတို့ပတ်စံပေးလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုဘက်ကနေရစရာရှိတဲ့ပုံစံလေးနဲ့စရင်သွင်းပြန်သွင်းပါမယ် prepay expand ဘဏ္ဍာလားစာကြိုပေးထားတာလေ4လစာဘယ်လောက်လေးလဲ400ဒါကြောင့်မလို့ asset ကိုရဲ့ရရန်ရှိအနေနဲ့ပြန်ဖို့မယ် other receiver နဲ့ပြန်ဖို့ရပါမယ်ဘယ်လောက်လေးလဲ400ကိုပဆန်ကိုသူများကိုကြိုပေးထားလိုက်ရတာဖြစ်တဲ့အတွက်ကြောင့်မလို့သူများစီသူများကိုပဆန်ယူထားသလိုဖြစ်နေရပါတော့။ဒါကြောင့်ကိုကနေရစရာရှိတဲ့ပုံစံနေနဲ့ဘာလို့ခေါ်လဲ prepay expand နေနဲ့ရရန်ရှိဆိုတာဒီ receiver debit side နေနဲ့စိတ်ရင်ပြန်သွင်းပေးရမယ်။ကဲဒါဆိုရင်ဇယိတ်တွေဒါကြိုတင်ပေးခဲ့တယ်ဆိုရင်တော့အမတို့ကသက်ဆိုင်ရာ expand နေညာနေမယ်ပြန်နှုတ်ပြရမယ်။ဟုတ်ပြီနော် expand ကိုနှုတ်ရင်ဘယ် sign နဲ့ပြန်နှုတ်ရမလဲ credit sign နဲ့ပြန်နှုတ်ပေးရမယ်ပြီးရင်မတို့ကဒီစရိတ်ဒီကိုဘက်ကနေကြိုပေးထားတယ်သူများကိုကြိုပေးထားတယ်ဒါကြောင့်ကိုဘက်ကနေရစရာရှိတဲ့ပုံစံလေးနဲ့စီရင်ပြန်သွင်းရမယ်အဲ့တော့ဘယ် sign နဲ့တွေ့လဲ debit sign okay အကယ်၍ဒီလိုမျိုး prepay expand နေတာဖြစ်ခဲ့မယ်ဆိုရင် debit entry စရင်နေဘလို့ပြန်သွင်းပေးရမလဲသက်ဆိုင်ရာ expand နေတဲ့မှာဘာဖြစ်နေမှာလဲညာနေမှာညာနေမှာဖြစ်တဲ့ကြောင့်ဘယ် sign နဲ့စင်းပြန်သွင်းရမလဲ credit sign current final ကောင်းတဲ့ချိန်ပါမယ် expand နေညာနေတာဖြစ်တဲ့ကြောင့်သက်ဆိုင်ရာ expand နေဖော်ထားခဲ့ရင်အဲ့ဒီ expand တွေကပြန်နှုတ်ပြလိုက်ညာနေတာမဟုတ်လို့ဟုတ်ပြီနော်ပြီးရင်ကိုဘက်ကနေကြိုတင်ပေးလိုက်တာဖြစ်တဲ့ကြောင့်မလို့ prepay expand အနေနဲ့ရစရာရှိတဲ့အနေနဲ့ပြန်ဖို့မယ်ဒါဒီ statement of financial position ရဲ့
ရရန်ရှိဖြစ်တဲ့ကြောင့်မလို့ current asset မှာသွားထည့်ပေးရမယ်ကိုရရရန်ရှိတော့ပိုင်ဆိုင်တဲ့ asset တခုလို့ဖြစ်သွားရမယ်ဒီနှစ်မရရင်နောက်နှစ်ရမှာပဲလေဒါကြောင့် current asset မှာပဲသွားထည့်ပေးတယ်ရမယ်နော်ဒါဆိုရင် prepaid expand နေတာဖြစ်ခဲ့ရင်သက်ဆိုင်ရာ expand နေများနေမယ်ပြန်နှုတ်ပြရမယ် site နေလည်းပြောရင် credit siteပြီး prepaid expand ကြိုတင်ပေးလိုက်တာဖြစ်တဲ့ကြောင့်မလို့ကိုဘက်ကနေရားစရာရှိတဲ့အနေနဲ့ရားရန်ရှိနေပြန်ဖို့ပဲ sign နေတယ်ပြောရင် debit sign current asset မှာသွားပြပေးရမယ်။ကဲဒါဆိုရင် accrued expand prepaid expand နဲ့ပတ်သက်ပြီးတော့မှရမလားပြန်ပြောပေးပါနော်ပြောခဲ့တာ expand နဲ့ပတ်သက်ပြီးတော့မှနှစ်ခုရှိသွားပြီเนาะ accrued expand နဲ့ prepaid expand accrued expand ဆိုတာဒီ Marriott တက်ဆိုင်ရာဇယင်းကာလအတွင်းမှာ expand နေအနေနဲ့ပြခဲ့တာနည်းနေတယ်ဒါကြောင့်မို့လို့မတို့ကအဲ့ဒီ expand accrued expand ကိုတက်ဆိုင်ရာ expand နေမှာပြန်ပေါင်းထည့်ရမှာဒီ site အနေနဲ့ပြောရင် debit siteပြီးတော့ဒီကိုဘက်ကနေဒီ expand နဲ့ပတ်သက်ပြီးပတ်ဆက်မပြီးခဲ့ရသေးတာဖြစ်တဲ့ကြောင့်မလို့ဗာပြန်ဖို့ပြရမယ် liability နေနဲ့ပြန်ဖို့ရမယ်သူဒီ bill liability မှာရှိမှလဲ current liability မှာရှိမှာဟုတ်ပြီเนาะပြီးတော့ဒီကိုနေနဲ့ accrued prepaid expand ဇယိတ်တွေကြိုတင်ပေးထားလိုက်တာဒါဆိုရင်ဇယိတ်တွေကြိုတင်ပေးထားရတယ်ဆိုရင်ကိုရဲ့တက်ဆိုင်ရာနှစ်ထဲမှာဇယိတ်တွေနောက်နှစ်အတွက်တို့ကြိုပေးထားတာဖြစ်တဲ့ကြောင့်မလို့ဘာဖြစ်နေလဲညားနေမယ်ဒါကြောင့်မလို့ကိုရဲ့ expand တွေကနေဘာလို့ပြရမလဲပြန်နှုတ်ပြရမယ်နှုတ်ပြလိုက်တယ်ဆိုရင်တော့ကိုရဲ့တက်ဆိုင်ရာ expand တွေဘာဖြစ်သွားပြီလဲမှန်သွားပြီပေါ့နော်တနည်းစားပြန်ရသွားလိမ့်မယ်ဒါကြောင့်မလို့မာရီရဲ့ expand တွေကနေနှုတ်မယ်ဆိုတာဒီဘယ်ဆိုင်နဲ့စာရင်းပြန်သွင်းဖို့လဲ credit side ပြီးရင်ကိုဘက်ကနေကိုငွေကိုသူများကိုပေးလိုက်တာဖြစ်တဲ့ကြောင့်ကိုဘက်ကနေရားစရာရှိတဲ့ပုံစံလေးနဲ့စာရင်းပြန်သွင်းပါမယ်ဒါကြောင့်မလို့ရားရန်ရှိကိုရဲ့ asset အနေနဲ့ပြန်ဖို့ပေးရမယ် debit side current asset မှာသွားပြပေးရမယ်ရှားမယ်နော်ဒါဆိုရင်အမားတို့ကအခု accrued expand နဲ့ prepaid expand လေးနဲ့ပတ်သက်တာပြောခဲ့တာလေးနားလည်မယ်နော်ကဲပြီးသွားရင်အမတို့နောက်ချက်တစ်ခုလေးကိုဆက်သွားရပါမယ် number 3 number 3 the accrue income ညမလိုလေးပါပေးမှရေးပါဝင်ငွေရရန်ချက် accrue income ဆိုတာဒီဝင်ငွေရရန်ချက်လုပ်ငန်းကနေဝင်ငွေတွေဗာဖြစ်ခဲ့တာလဲရှားဖို့ကြံခဲ့တာဟုတ်ပြီနော်ကဲဒါဆိုရင်သူ့ကိုလည်းအမက example လေးနဲ့ပြန်ပြပေးပါမယ် Maria စင်ဆွေးရမယ့်ကာလသည် 1st January စင်ပိတ်တဲ့ကာလသည် 31st December အခုနောက်လိုမျိုးပဲငှားရန်ကနေနေပဲပြန်သွားဒီတစ်ခေါက်ငှားရန်ကကကိုဘကနေရမှာ run receipt ဟုတ်ပြီနော်ငါရန်ကားဒီကိုဘက်ကရတာလဲရှိတတ်တယ်နော်ကဲဒါဆိုရင်လုပ်ငန်းကားနေငါရန်ကားဒီရထားတဲ့ရှင်လာတလားကိုတရားနေပဲဘယ်နှလားငါရန်ထားလဲဆိုအမတို့ရှင်လာငါထားတော့ရှိရရမှာပေါ့ဒါပေမဲ့အဲ့လိုငါရန်ထားတဲ့ခါမှာအမတို့ငါရန်ကားရတာဒီအစပိုင်းထဲမှာမရဘဲနဲ့ဒီလိုရှင်းလာပြည်တဲ့နေမှာလာပေးတယ်။ဒါဆိုအဲ့ဒီအချိန်မှာကိုဆက်ရမှာမဟုတ်ဘူးလား။အဲ့တော့မှကိုစီရင်သွင်းလို့ရမှာလေ။ဒါကြောင့်မလို့ပတ်ဆိုင်ရတာဖြစ်တဲ့ကြောင့်အမရီရဲ့ဘန်မှာ debit ဘလောက်လေးလဲ100။ income လေးရသွားတာဖြစ်တဲ့ကြောင့် income နေတိုးလာတဲ့ income မှာ credit 100။ဟုတ်ပြီနော်ဒါဆိုရင်ငားရန်ကားတွေရတဲ့ခါမှာဆငားတွေကမရဘဲနဲ့မတို့ပြီးတော့မှရတယ်ရှင်းလာပြီးတော့မှရတယ်အဲ့ဒီချိန်ကျမှဗဆက်ရတာဖြစ်ကြောင်းစရင်သွင်းမယ်ဘန်မှာ debit income မှာ credit နဲ့သွင်းမယ်အဲပြီးသွားရင်တော့မတို့ကသူတို့ကဆက်ငားတွေဆက်ငားရင်ငားရန်ကားကိုပေးချေတဲ့ခါမှာသူရှင်းလာပြီးတော့မှငားမှပေးမှာဆိုတော့နောက်နှစ်ကျမှပေးတော့မှမတို့ဒီနေ့ထဲမှာပေးတာမဟုတ်ဘူးဒါဆိုမတို့စည်ရင်သွင်းလို့တော့မရတော့ဘူးနောက်နှစ်မှဆက်သွင်းရမယ်
ကဲဒါဆိုရင်အမတို့စရင်ပိတ်တဲ့နေ့လေရောက်တော့ကြီးလိုက်ရင်အင်ကန်းဒီကိုငါရန်ကရရမှသည်တစ်နှစ်လုံးစာငါထားတဲ့အတွက်ကြောင့်တစ်နှစ်စာလုံးပြရမယ်အင်ကန်းနေနဲ့ဒါပေမဲ့ကိုရဲ့စရင်ထဲမှာတကယ်ရထားတဲ့800ပဲစရင်300သေးတယ်မဟုတ်ဘူးလားဟုတ်တယ်နော်ဒါဆိုရင်ကိုနေနဲ့ရဖို့ကြံခဲ့တာဒီနောက်ပိုင်းဘဏ္ဍလာစာလေးတွေရဖို့ကြံနေခဲ့လေလေးလားစာလေးရဖို့ကြံနေခဲ့သွားပြီဟုတ်တယ်နော်ဒါကြောင့်မို့လို့အဲ့ဒီလေးလားစာဒီဘာဖြစ်ခဲ့တာလဲဆိုရင်ရရန်ကြံဖြစ်သွားပြီတနည်းအားဖြင့် AQ in gain ဝင်ငွေတွေရဖို့ကြံတာဖြစ်သွားပြီဒါဆိုအဲ့လိုမျိုးကိုယ့်ရဲ့ဝင်ငွေတွေရဖို့ကြံနေခဲ့တယ်ဆိုရင်ကဲလေးလားစာဆိုတော့ဘယ်နှလားတစ်လောက်တရားနဲ့ဆိုတော့400ဒါဆိုရဲ့အမရရဲ့ rent income လေးမှာဟုတ်တယ်နော်ဒီ rent income လေးမှာအမတို့ဒီ income နေနဲ့ရဖို့ကြံနေကြတာဆိုတော့ income နေနည်းနေမှာပြန်ပေါင်းပေးရမယ် income နေချာဒီ credit side 2ရင်ပေါင်းမယ်လို့ပြောတာဖြစ်ကြောင့် credit side မှာ400ပြီးအမတို့ပတ်စံရခဲ့လားမရခဲ့ဘူးเนาะပတ်စံမရခဲ့တာဖြစ်တဲ့အတွက်ကြောင့်မို့လို့accrue income အနေနဲ့ income နေရဖို့ကြံနေတဲ့ရရန်ရှိနေနဲ့ပေါ်ပါမယ်ဒါကြောင့်မို့လို့ debit side ဟုတ်ပြီเนาะဒါဆိုရင်မတို့ကဒီလိုမျိုးကိုယ်အနေနဲ့ income ဒီတစ်နှစ်စာလုံးငှားရမ်းထားတယ်ဆိုရင်အမတို့ရဲ့ income နေနဲ့ပြရင်တစ်နှစ်စာလုံးပြရမယ်ဟုတ်ပြီเนาะ6လငှားထားရင်6လစာ income ပြရမယ်ဒါပေမဲ့ကိုတကယ်ငွေရတာနဲ့ငှားရမ်းထားတဲ့ကာလနဲ့ကမတူဖြစ်နေတယ်။ငှားရမ်းကရထားတာဒီရှင်းလားစာလေးပဲရှိတာ။ဒါပေမဲ့အမတို့ဒီ profit or loss မှာသွားသိရတယ်ငွေပေးငွေယူကိုမကြည့်ဘူး။ကိုနေတဲ့တနစ်စာငှားရမ်းထားရင်တနစ်စာ PD ရဲ့အတွက် income ကြီးကိုပြရမယ်။ငွေပေးတာတွေငွေရတာတွေကိုမစင်စားဘူး။ဟုတ်ပြီနော်ဒါဆိုရင်တော့ဒီလိုမျိုးရဖို့ကြံခဲ့တဲ့တန်ဖိုးတွေရှိခဲ့ရင်အင်ကန်းနေနည်းနေမှဖြစ်တဲ့ကြောင့်ပြန်ပြီးမလုပ်ပြရမလဲပေါင်းပေးရမယ်ပြီးရင်ငွေနဲ့မရခဲ့သေးတာဖြစ်တဲ့ကြောင့်မလို့ရရန်ရှိအနေနဲ့ပေါ်ပေးရမယ်ဟုတ်ပြီနော်ကဲဒါဆိုရင်တော့အောက်မှာ debit entry အကယ်၍ accrue income နေတာရှိခဲ့မယ်ဆိုရင်debit entry စာရင်းလေးဘယ်လိုသွင်းပေးရမလဲပေါ့ဟုတ်ပြီနော်ဒါဆိုရင်တန်းဆိုင်ရာအင်ကန်းနေသည်ဘာဖြစ်နေမှာလဲနည်းနေမှာမဟုတ်ဘူးလားနည်းနေမှာဖြစ်ကြအင်ကန်းကိုပေါင်းပေးရမယ်နေချပဲဆိုင်နဲ့ပေါင်းရမှာလဲ credit side တခါရဲ final ကောင်းတဲ့ချိန်ပါမယ်ဒါသည် statement of profit or loss ရဲ့အင်ကန်းနေမှာနည်းနေမှာဖြစ်တဲ့အကြောင်းမလို့ပေါင်းပြပေးရမယ်သဘောဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ပြီးတော့ရင်အမားတို့ကငွေမရခဲ့တာဖြစ်တဲ့အကြောင်းမလို့ accrue income အနေနဲ့ကိုဘက်ကနေရရန်ရှိနေနဲ့ပြန်ဖော်ပါမယ်ဒါကြောင့်မလို့ receivable debit sign နေနဲ့ပြန်ဖော်မယ်ဒါ the statement of financial position ရဲ့ရရန်ရှိ current asset မှာသွားပြပေးရပါမယ် other receivable ဆိုတဲ့အဓိပ္ပာယ်လေးပါဟုတ်ပြီနော်ကဲဒါဆိုရင် debit entry ဒီ accrue income တွေသာဖြစ်ခဲ့မယ်ဆိုရင်တန်ဆိုင်ရာ income မှာပေါင်းပြရမယ်ဆိုတာဒီ income side နေချာအတူတူပါပဲ credit side ပြီးရင်ကိုယ်အနေနဲ့ငွေမရခဲ့တာဖြစ်တဲ့ကြောင့်ရရန်ရှိနေတဲ့ accrue income ရရန်ရှိ debit ပြန်ဖို့ပြရမယ်ဟုတ်ပြီနော်ကဲဒါဆိုရင်တော့ဒါဒီ accrue income နဲ့ပတ်သက်တဲ့အကြောင်းအရာလေးပါဟုတ်ပြီနော်ဒါတခုချင်းစီလေးတွေကိုတော့နည်းနည်းလေးအသေးစိတ်လေးပြောပြပြီးတော့နောက်ပြီးဆိုရင်ပြန်ပြီးတော့ဟိုလိုပြောမယ်နှုတ်လေးပြန်ထုတ်ပေးမယ်နော်နည်းနည်းလေးအဆင်ပြေသွားအောင်လို့ကဲဒါဆိုရင်ဒါက accrue income နဲ့ပတ်သက်တဲ့အကြောင်းအရာလေးရမယ်နော်နားမလည်ရင်ပြန်ပေးပါနောက်တခုဘသူကြံသေးလဲ prepaid incomeprepaid income ဆိုတာဒီဝင်ငွေကြိုတင်ရဟုတ်တယ်နော်ဝင်ငွေကြိုတင်ရ
แกนาโซยินพรีเพย์อีแกนโคเลยปုံลีเนี่ยเปลี่ยนปะไปบาเมตูเยเนซาเดทดี1 January เนซาซีเยเปดดาเดทดี31 December แกเรนเรซีงาเยงาณีเนยาดาเบအမားတို့ဒီနေရာမှာလဲတလားကိုတရာနဲ့ငားရံငားတွေရရမယ်ရှစ်လားလာပြီးငားရံထားတာဖြစ်တဲ့ကြောင့်အမားတို့ရှစ်လားစာငားရံငားတွေရမယ်အဲ့လိုရတဲ့အခါမှာစငားတွေကအမားတို့ကိုပတ်စံပေးတယ်ဒါဆိုအမားတို့စငားတဲ့အချိန်တွေကစရင်စသွင်းလို့ရပြီဒါဆိုရင်တော့စပြီးတော့မှစရင်စသွင်းလို့ရပြီစတွေကပေးလိုက်တာမဟုတ်လို့ဒါဆိုရင်အမားတို့ပတ်စံရတာဖြစ်တဲ့အကြောင်းမလို့ဘန်ကောင်းမှာဒက်ဘီရှစ်လားစာရှစ်ရာရန်အင်ကန်လေးမှာခရက်ဒစ်ရှစ်လားစာရှစ်ရာရလိုက်ပြီဟုတ်ပြီနော်ပြီးသွားရင်သူ့အနေနဲ့လာပြီးငှားရင်းတဲ့အခါမှာဒီလိုရှစ်လားပြည့်တဲ့ပြီးရော now tag ထပ်ပြီးတော့မှရှစ်လားထန်ကားတယ်ရှစ်လားထန်ကားတယ်အဲ့လိုငားတဲ့အခါမှာလဲတခါတဲ့အမားတို့ကိုထပ်ပြီးတော့မလုပ်လဲပေးတယ်အဲ့တော့ပေးတယ်စတဲ့ကပေးတယ်ဒါဆိုပတ်စံရတာဖြစ်ကြောင်းစရင်သွင်းမယ်ဘန်ကောက်မှာဒက်ဘီရှိယာပြီးရင် red ink မှာ credit ရှိယာဟုတ်ပြီနော်ဒါဆိုမတို့ဒီနေ့ထဲမှာပတ်စံရလိုက်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဘဏ်အကောင့်မှာ debit red ink လေးမှာ credit ဆိုပြီးတော့မှသွင်းပေးလိုက်ပြီကဲအဲအဲ့ဒီအချိန်မှာတော့စရင်လဲပိတ်ရောစရင်ပိတ်တဲ့ရီယာအန်လေးရောက်ရောမရရဲ့ ink နေဒီကြည့်လိုက်ပါပထမဦးဆုံးတစ်ဖြတ်သွင်းထားတဲ့ရှစ်ရာသီရှစ်လားစာဒုတိယပတ်စံရတဲ့ရှစ်လားစာသွင်းလိုက်တယ်ချေရဟုတ်ပြီနော်အဲ့တော့ကိုရဲ့ income နေမှာ profit or loss ဆွဲတော့မယ်ဆိုရင်ကိုက income ဒီတစ်နှစ်စာဆွဲတာဖြစ်တော့တစ်နှစ်စာပဲပြရမယ်ဒါပေမဲ့မတို့ income နေဒီရှစ်လားစာရှစ်လားစာရထားတာတွေတွင်းထားတာဆိုတော့16လားစာဖြစ်နေတယ်ဒါဆိုရင်အမတို့က income ဒီဘာဖြစ်နေပြီတော့များနေပြီများနေတာပေါ့နောက်တစ်ခေါက်ရလိုက်တဲ့ရှီယာမှာနောက်နှစ်အတွက်တောင်ကြိုရထားသလိုဖြစ်နေတာမဟုတ်ဘူးလားဘနလာစာလဲဆိုရင်တော့လေးလာစာဟုတ်တယ်နော်ဒါကြောင့်မို့လို့အဲ့ဒီလေးလာစာဒီဘာဖြစ်သွားပြီလဲကြိုတင်ရထားတာဖြစ်သွားပြီအဲ့တော့အဲ့ကြိုတင်ရဆိုတော့ prepaid income ဖြစ်သွားပြီဟုတ်တယ်နော်ဒါဆိုရင်ဒီလိုကြိုတင်ရတဲ့ prepaid income တွေဆိုအမားတို့ income တွေဘာဖြစ်သွားပြီလဲညာသွားပြီမဟုတ်ဘူးလားဒါကြောင့်မို့လို့အမားတို့ရဲ့ income ဒီ example အရဆိုရင် rent income လေးမှာညာနေပြီဘယ်နှလားစားလဲ4လားစားဆိုတော့4ရာကြညာနေ income တွေကပြန်ဖျက်ရမယ်လေ income nature ဒီ credit sideပြန်နှုတ်มาဖြစ်တဲ့ကြောင့် debit sign နဲ့ပြန်သွင်းမယ်400ကဲပြီးသွားရင်သူများငွေကိုအမားတို့ကဒီနှစ်ထဲမှာကြိုယူထားသလိုဖြစ်နေတယ်မဟုတ်ဘူးလားဒါဆိုသူများငွေကနောက်နှစ်မှကိုယ်နဲ့ဆိုင်ပါအခုနှစ်မှကြိုယူလိုက်တာဖြစ်တဲ့ကြောင့်ကိုယ့်ဘက်ကပြန်ပေးရမယ့်ပုံစံနေနဲ့အဲဘာလဲ prepaid income prepaid income နေနဲ့ပြန်ရရှိပြန်ဖော်ရမယ် liability credit နေနဲ့400သူများငွေကိုကိုယ့်ဘက်ကကြိုယူသလိုဖြစ်တဲ့အတွက်ကြောင့်မလို့မတို့ကပြန်ပြီးပြန်ရရှိနေနဲ့ပြန်ဖော်ပေးလိုက်ရမယ်ဟုတ်ပြီနော်ကဲဒါဆိုရင်တော့အကယ်၍ဒီလိုမျိုး prepaid income နေတာဖြစ်ခဲရင်စရင်နေဘလို့တွင်းရမလဲဆိုတော့ double entry တန်းဆိုင်ရာ income နေမှာပါဖြစ်နေမှာလဲညာနေမှာဖြစ်တဲ့ကြောင့်ပြန်နှုတ်မယ် debit sign နဲ့ဒါဒီ statement of profit or loss ရဲ့ income လေးမှာနှုတ်ပြလိုက်တဲ့သဘောပါဟုတ်ပြီเนาะပြီးသွားရင်သူများငွေကိုကြိုယူထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ prepaid income အနေနဲ့ပေးရန်ရှိပြန်ဖို့ရမယ် credit sign ဒါဒီ statement of financial position ရဲ့ current liability ထဲမှာပြန်ဖို့ပြရမယ်ဟုတ်ပြီနော်ဒ
ဒါဆိုရင်မတော်အင်ကန်နဲ့ expand နေသည်ပေးရန်ရှိရရန်ရှိကြိုတင်ရကြိုတင်ပေးစသဖြင့်ဒီလိုမျိုးအကြောင်းအရာတွေဖြစ်ခဲ့မယ်ဆိုရင်မတော်အင်ကန်နဲ့ expand နေမှာပေါင်းရမှာလားနှုတ်ရမှာလားပေးရန်ရှိဖော်ရမှာလားရရန်ရှိဖော်ရမှာလားစည်ရင်းတွေကိုပြန်သွင်းပေးရမယ်ဟုတ်ပြီနော်ဒါဆိုရင်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးနားလည်မလားပြောပြပေးခဲ့တာလေးရမလားပြန်ပြောပေးပါနော်ပြန်မလို့ရပြီရမယ်ဆိုရင်တော့ဘာဆက်သွားမလဲဆိုရင်အမတို့နောက်ထပ် shortcut ကလေးနဲ့ပေါ့နော်ပုံစံလေးပြန်ပြပေးခဲ့မယ်နော်တကယ်သိရမယ်အကြောင်းအရာလေးကိုပဲဖြတ်ပြီးတော့ပြခဲ့ပြီးတော့မယ်အဲ့တော့အရာလေးကိုအခုလောလောဆယ်တကူချင်းစီပေါ့နော် detail သဘောတဘာဝလေးတွေကိုရှင်းပြပေးခဲ့လိုက်တာလေးကိုနားလည်လားရလားဒါလေးကိုနားမလည်ရင်ပြန်မေးပါကိုယ်ပဲနေရာလေးမရဘူးလဲဆိုတာလေးကိုပြန်မေးပေးပါနော်ကဲဒါဆိုရင်မတို့ shortcut key လေးတွေပြန်ချပေးမယ်နော်။ဒါဆိုရင်မတို့ခုနကအပေါ်မှာတွေ့ခဲ့တဲ့ expand နေ expand နေဒီ accrue နဲ့လည်းတွဲတယ် prepaid နဲ့လည်းတွဲတယ် income လည်းဒီတိုင်းပဲ accrue နဲ့လည်းတွဲတယ် prepaid နဲ့လည်းတွဲနော်။ကဲဒါဆိုရင်မက expand လေးကိုပြောပြပေးမယ်အဲဆိုရင် expand ဒီအခုနဲ့လဲတွဲမယ် prepaid နဲ့လဲတွဲမယ်ဟုတ်ပြီနော်ဒါဆိုရင်အခုဆိုတာဒီဘာဖြစ်သွားတာလဲကျန်နေဆိုတဲ့အဓိပ္ပာယ် prepaid ဆိုတာဒီဂျိုဆိုတဲ့အဓိပ္ပာယ်နော်ကဲဒါဆိုရင် expand ကိုဘာနဲ့တွဲတာလဲသူက accrue နဲ့တွဲတာဒါဆို expand ကို accrue နဲ့တွဲရင်စဉ်းစားကြည့်ပါစရိတ်တွေဘာဖြစ်ခဲ့တာလဲပေးဖို့ကျန်ခဲ့တာဖြစ်သွားလိမ့်မယ်ဒါဆိုစရိတ်တွေပေးဖို့ကျန်ခဲ့ရင် Maria သက်ဆိုင်ရာ expand နေသည်နည်းနေမှာဒါကြောင့်မလို့ပေါင်းပေးရမယ်ပေးရစရိတ်တွေမပေးခဲ့ရသေးတာဖြစ်တဲ့ကြောင့်ပေးရန်ရှိ liability အနေနဲ့ပေါ်ပေးရမယ်။ဟုတ်ပြီနော်။ပြီးရင် expand expand လို့ပြောရင်လည်း prepaid နဲ့တွဲတယ်ဆိုရင်စရိတ်တွေကြိုတင်ပေးထားတာ။ဒါဆိုစရိတ်တွေကြိုတင်ပေးခဲ့ရင်ဒီနောက်နှစ်အတွက်ကိုတော့ဒီနေ့ထဲမှာကြိုတင်ပေးထားတာဆိုတော့ Mario ရဲ့ expand နေများနေမယ်ပြန်ပြီးဘာလို့ပေးရမလဲနှုတ်ပြရမယ်ပြီးတော့ရင်ကိုဘက်ကနေကြိုတင်ပေးလိုက်တာသူများကိုပေးထားတာဖြစ်တဲ့ကြောင့်ကိုဘက်ကနေရရန်ရှိနေနဲ့ပြန်ဖို့မယ် current asset မှာပြန်ဖို့ပြမယ်ရှားမယ်နော်အဲပြီးသွားရင်ဒါက expand နဲ့ပတ်သက်တာလေးနောက်တစ်ခု income နဲ့ပတ်သက်တာဒါဆိုရင် income ဒီလေaccrue prepaid accrue နဲ့လည်းတွဲတယ် prepaid နဲ့လည်းတွဲတယ်ဒါဆိုရင် accrue ဆိုတာဒီကျန်နေဆိုတဲ့အဓိပ္ပာယ် prepaid ဆိုတာဒီကျိုဆိုတဲ့အဓိပ္ပာယ်ဒါဆိုရင် income ဒီ accrue နဲ့တွဲရင်တော့ဝင်ငွေတွေရဖို့ကျန်ခဲ့တာဒီနေ့ထဲမှာကိုဝင်ငွေတွေရဖို့ကြံနေတာဆိုအမားတို့အင်ကန်နေနဲ့နဲနေမယ်ပြန်ပေါင်းပေးရမယ်ပတ်ဆက်မရခဲ့သေးတာဖြစ်တဲ့အကြောင်းလို့ရရန်ရှိနေနဲ့ပြန်ဖို့မယ် current asset ပြီးရင်မတို့အင်ကန်အနေနဲ့သူဒီ prepaid နဲ့တွဲရင်တော့ဒီနေ့ထဲမှာနောက်နှစ်အတွက်ဒီအင်ကန်ကိုကြိုတင်ရတာဒါကြောင့်မလို့အမတို့အင်ကန်နေများနေမှာဆိုတဲ့ကြောင့်အင်ကန်နေမှာပြန်နှုတ်ပေးရမယ်။သူများငွေကိုကြိုယူထားတာဖြစ်တဲ့ကြောင့်ကိုယ့်ဘက်ကနေပေးစရာရှိတဲ့ပုံစံနေနဲ့ liability ပြန်ဖို့ပေးရမယ်။ရှားမယ်နော်။ကဲဒါဆိုရင်ဒီလိုအကြောင်းအရာလေးတွေကိုပဲကြည့်ပြီးတော့မှ
socket တစ်ခုကိုပြန်ထုတ်ပေးပါမယ်တကယ်က statement or profit or loss မှာဆိုရင်ဒီကအကြောင်းအရာတွေဒီ income တွေ expense တွေသွားပြရတာမဟုတ်ဘူးလားဒါဆိုရင်အဲ့လိုမျိုး income တွေ expense တွေနဲ့ပတ်သက်လို့မှဘာတွေရှိလဲဆိုတော့ accrue ရှိမယ် prepay ရှိမယ်ဟုတ်တယ်နော်ဒါဆိုရင်ကိုသွားညှိရမဲ့ profit or loss ပါ income နဲ့ expense တွေကိုပဲထည့်ပြီးစရင်သွင်းတယ်။ဒါဆိုအဲ့ဒီ income နဲ့ expense တွေဒီ accrue တွေ prepaid တွေရှိလာနိုင်တယ်မဟုတ်ဘူးလား။ကဲသွားကြည့်ပါ accrue expense ညာလေးကိုသွားကြည့်ပါ။ accrue ဒီ expense နဲ့တွဲရင် expense တွေမှာပေါင်းပေးရမယ်လို့ပြောထားတယ်။ဟုတ်တယ်နော်။ဟုတ်ပြီနော်ဒါဆိုရင် accrue ဆိုတာဒီ expense မှာပေါင်းတယ် now income ကိုဆက်ကြည့်ပါ income မှာလဲ accrue ဒီ income မှာဘာလုပ်တဲ့သဘောလဲပေါင်းပေးတဲ့သဘောဒါဆိုရင် accrue ဆိုတာဒီ income ပဲဖြစ်ဖြစ် expense ပဲဖြစ်ဖြစ်သူဒီကျန်နေဆိုတဲ့အတိတ်ပဲပါဘာလုပ်ပေးရလဲပေါင်းပြပေးရတယ်ပမာရောပမာရောလေincome ပဲဖြစ်ဖြစ် expense ပဲဖြစ်ဖြစ်ဘာလို့ပေးရမှာလဲပေါင်းပေးရမယ်တဘော now prepaid ဆိုတာဒီကျိုးကဲအဲ့ကျိုးဆိုတဲ့အဓိပ္ပာယ်ကို expense နေနဲ့သွားကြည့်ရင် prepaid ကျိုးဆိုရင် expense မှာဘာလို့လဲနှုတ်ပြတယ်အဲ့အောက်က income အောက်က income prepaid ကျိုးဆိုတာဒီလဲ income မှာဘာလို့ရလဲနှုတ်ပြတယ်ဒါကြောင့်မို့လို့ income နဲ့ expense တွေမှာ prepaid ကြီးကိုညှိမယ်ဆိုရင်ဘာလို့ပြီးညှိမှာလဲနှုတ်ပြီးတော့မှညှိပေးရမယ်။ဒါကြောင့်မို့လို့ maru shortcut နေနဲ့ကျန်ပေါင်းကျို note ကျန်ဆိုရာဒီ accrue ကျို့ဆိုရာဒီ prepaid ကျန်ပေါင်းကျို note နဲ့ statement of profit or loss တွေမှာရှိတဲ့ income နဲ့ expense တွေကိုပြန်ညှိပေးရမယ်။ဟုတ်ပြီနော်အဲ့ဒီကောင်ဒီဘယ်နေ့ဒိတ်ကိုညှိရတာလဲဆိုရင်တော့ closing date မှာညှိရတာခုနကမတို့ပြောလိုက်တဲ့ညှိရတဲ့အကြောင်းအရာဒီ closing date တွေလေဒါဆိုရင် closing date မှာဆိုရင်တော့ accrue တွေ prepaid တွေနဲ့ပတ်သက်ခဲ့လို့မှ profit or loss မှာသွားညှိရမယ်ဆိုရင် income နဲ့ expense တွေမှာကျန်ဆိုရင်ပေါင်းရမယ်ကျိုးဆိုရင်တော့နှုတ်ပေးရမယ်ရှားမယ်နော်တကယ်လို့ opening date ဆိုရင်ကော opening နဲ့ closing နဲ့ဒီဘယ်လိုဆက်ဆက်လဲ။ဗျောင်းမြန်ဆက်ဆက်တယ်မဟုတ်ဘူးလား။ဟုတ်တယ်နော်။ဗျောင်းမြန်နော်။ဗျောင်းမြန်သဘောတရား။ဒါကြောင့်မို့လို့ accrue နဲ့ prepaid ဒီ opening date မှာဒါရှိခဲ့တယ်ဆိုလို့ရှင်းရှင်းတော့ကျန်ကျိုးဆိုတဲ့အဓိပ္ပာယ်မှာဗျောင်းမြန်နေနဲ့သွားမှာဆိုတော့ကြံဒီပေါင်းမယ်ဆိုရင်နှုတ်ရမယ်ကျိုးဒီနှုတ်မယ်ဆိုရင်ပေါင်းရမယ် closing နဲ့ဗျောင်းမြန်သဘောတရားလေးဖြစ်သွားလိမ့်မယ်ဟုတ်ပြီနော်အဲ့တော့အလွယ်မှတ်ရမယ်ဆိုရင် profit or loss မှာသွားညှိရမယ် income နဲ့ expense နဲ့ပါ accrue prepaid တွေဒါဖြစ်ခဲ့မယ်ဆိုရင်ကော closing date ဆိုရင်တော့ကြံပေါင်းကျိုးနှုတ်opening date ဆိုရင်ဗျောင်းမြန်ဖြစ်သွားမယ်ကျန်နှုတ်ကြိုပေါင်းမတို့ကအမြဲတမ်းမှတ်ထားရမှာဒီဒီ closing date ကိုပဲအတိအကျမှတ်ထားပါအဲ့ closing ကနေမှ opening နေရှိခရင်ဗျောင်းမြန်နေနဲ့ပြန်စဉ်းစားပါမယ် closing date ကကိုတကယ်ညှိရမယ်အကြောင်းညာပါဟုတ်ပြီနော်ဒါကြောင့်မလို့ accrue တွေ prepaid တွေဆိုရင်ကျန်ပေါင်းကြိုနှုတ်ကာဒီဘယ်နေ့ date လဲ closing dateopening ဆိုရင်တော့ဗျောင်းမြန်ဖြစ်သွားမယ်ကျန်နှုတ်ကြိုပေါင်းနဲ့တွားပြရမယ်ဒါဒီဘယ် final ကောင်းမှညှိတာကိုပြောရလဲ profit or loss မှာပြောတာ statement of financial position ဆိုရင်တော့ accrue expense prepaid expense current asset current liability နောက်ဆက်တွဲစဉ်းစားပေးသွားရမှာရှားမယ်နော်ဒါဆိုရင် accrue prepaid နဲ့ပတ်သက်ပြီးတော့မှဒီအကြောင်းအရာလေးတွေနားလည်မယ်နော်အရှောက်ကြီးလေးတွေပြန်ပြောပြီးခဲ့တာเนาะပြီးသွားရင်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှ accrue ဆိုတဲ့အဓိပ္ပာယ်က accrue ပေါ့ဒါပေမဲ့သူ့ထက်နောက်ထပ် same meaning လေးတွေလည်းရှိတတ်ပါတယ်အဲအဲ့ဒီ same meaning လေးတွေကိုပြောပြပေးခဲ့မယ်
ဟုတ်ပြီနော်ဒါဆိုရင် same meaning လေးဆိုတာသဘောတရားချင်းအတူတူပဲနောက်ဒီလိုစကားလုံးကတွေးခဲ့မယ်ဆိုရင်ကိုကသိအောင်လို့တခါရေဘင်းသားလေးမှာခြားပြပေးခဲ့ပါမယ် accrue accrue the accrue go နောက်ထပ်စကားလုံးနေနဲ့ဘာတွေခေါ်သေးလဲဆိုရင်တော့ own ရင်အဝင်လို့ခေါ်မယ် area outstanding outstanding အဝင် area outstanding ပြီးတော့ရင် due and pay ဒီလိုစကားလုံးတွေဒါပါလာခဲ့ရင်အဲ့ဒါဒီ accrue ဆိုတဲ့အဓိပ္ပာယ်နဲ့အတူတူပဲဟုတ်ပြီနော်ပြီးရင်တော့ prepaid prepay ဆိုတဲ့အကြောင်းအရာဒီ pay in advance pay in advance receive in advance ဟုတ်ပြီနော်ကြိုတင်ပေးတာကြိုတင်ရလာအဲ့ဒါဒီ prepay သဘောတရားပါပဲဟုတ်ပြီနော်ဒါဆိုရင်တော့မတို့ accrue prepay နဲ့ပတ်သက်ရင် shortcut ညီတာခါလဲသိရမယ်နောက်ပိုင်းဆိုရင်တော့အမတို့က short key လေးတွေနဲ့ပဲသွားပြတော့မှာလေ final ကောင်းနေပဲနောက်ပိုင်းဆွဲမှာဆိုတဲ့အတွက်ကြောင့်မတို့ကဒီ short key လေးတွေကကိုယ်တွက်မှတ်ထားပေးရမယ်ဟုတ်ပြီနော်ဒါဆိုရင်သူနဲ့ပတ်သက်တဲ့ same meaning လေးတွေလည်းသိထားရမယ်ဟုတ်ပြီနော်ပြီးတော့ရင်မတို့က accrue prepay ဒီဒါ short key လေးသိထားရတာဖြစ်သလိုaccount နဲ့ဆွဲရင်ကောစည်ရင်းနေဘလို့ထဲရလဲ account ပုံစံလေးလဲတည်ထားမှာဖြစ်မယ်ဒါကြောင့်မလို့ account ပုံစံလေးနဲ့ဆွဲရမယ် expand နေ income နေနေဒီလို accrue prepaid ဒီ account ပုံစံမှာကောဘလို့စည်ရင်းနေကိုထဲရလဲဘယ် site ဒီမှာထဲရလဲဆိုတာလဲတည်ထားရမယ်เนาะကဲဒါကြောင့်မလို့ account နေဆွဲပါမယ် income account နဲ့ဆွဲမယ် expand account နဲ့ဆွဲမယ်အကောင့်ဒီနှစ်ခုဆွဲမယ်နော်ဒါမှ format ကိုခြားပြပေးခဲ့မှာနော်အကောင့်ကအဲ့ဒီအကောင့်ကနောက်ပိုင်းကိုအနေနဲ့ပုံသေးမှတ်ထားလို့ရပါတယ်ဒီအကောင့်နေနဲ့ပတ်သက်ရင်ဒိတ်ကော်လန်တော့မထည့်ပြတော့ဘူးနော်တကယ်တမ်းမတို့အကောင့်နေဆွဲတော့မှဒိတ်ကော်လန်ကိုထည့်မယ်လောလောဆယ်တာက format ချပေးရဖြစ်တဲ့ကြောင့်မဒိတ်ကော်လန်တော့မထည့်တော့ပါဘူးเนาะအဲဒါဆိုရင်အရင်ဦးဆုံးလိုက်လေးရေးပေးမယ်ပြီးတော့တော့မှရှင်းပြပေးမယ်เนาะဒါဆိုရင် expand account လေးကိုဆွဲပါမယ်ဟုတ်ပြီနော် opening balance opening balance မှာဟုတ်ပြီနော်အလိုမျိုးလေးဒီခါလေး like ကိုပေးပါပုံသေးမှတ်ထားလို့ရအောင်လို့နာမည်လေးပါရှင်းပေးခဲ့ပါတယ်နော်
ဟုတ်ပြီနော်ဒါဆိုရင်ပုံလေးတွေနဲ့เนาะအောက်လေးမှာစာလေးတွေပါရေးပေးထားတာလေးပါအဲ့ဒါလေးကိုတေးချလေးထည့်ပေးပါเนาะပြီးတော့ရင်ရှင်းပြပေးပါမယ်ဒါဆိုရင်စရင်ပိလို့ဌာနချက်ဒီဒီဘက်ဆိုင်မှာပေါ်လာမယ်အဲ့ဒါဒီ statement of profit or loss ကိုတွားပြပေးရမယ်เนาะ statement of profit or loss မှာတွားပြပေးရမယ် expense လေးပါပြီးရင်ဒီလို closing နေပေါ်တာတွေကိုအမတို့ကဗာပြန်ဆွဲချရမလဲဆိုရင်เนาะ opening နေပြန်ဆွဲချရပါမယ်balance pd ပြန်ဆွဲချရမယ်เนาะဒါတော့အကောင့်နေဆိုရင်အမြဲတမ်း closing ပေါ်ရင် opening ပြန်ဆွဲချဖို့မမေ့ပါနဲ့ဟုတ်ပြီเนาะပြီးဒီ closing အောက်လေးမှာဒီတန်ဖိုးတွေဒီ statement of financial position ရဲ့ current liability သူက statement of financial position ရဲ့current asset ကိုတွားထည့်ပေးမယ်เนาะကိတာလေးကိုကူပေးပါပြီးသွားရင်တော့အမတို့ရှင်းပြပေးပါမယ်เนาะ expense အနေနဲ့ပတ်သက်ခဲ့ရင် account လေးတွေဆွဲမယ်ဆိုရင်အမတို့က accrued prepaid တွေပါလာတာဖြစ်တဲ့အတွက်ကြောင့်မလို့သူဒီ opening accrued prepaid တွေ closing accrued prepaid တွေကိုရှိတော့မှာဒါကြောင့်မလို့အကောင့်ထဲမှာဆိုရင်တော့အမတို့ဘလို့တွေစရင်အတွင်းလဲ format ကိုတခါတည်းမှတ်ထားလို့ရပါတယ်เนาะကိုဘက်ကသဘောတရားနားလည်ပြီးသွားရင် format ကိုအလွတ်မှတ်လို့ရပါတယ်အကောင့်တွေဆိုရင်တလို့အမတို့ဒီဟာလေးပဲမှတ်ထားပြီးတော့ပါစရင်လေးတွေကိုနိုင်တွင်ကြည့်ရမယ်ဟုတ်ပြီเนาะကဲဒါဆိုရင် live ရေးလဲရေး live ပြီးတော့လဲမှတ်ကြည့်ကြည့်ပေါ့เนาะအဲ့ဒါဆိုရင်ကြည့်ရအောင်ပထမဦးဆုံးမတို့ debit side မှာဆိုရင် open နဲ့ကြိုတင်ပေးဖို့ထင်ရတယ် credit side မှာဆိုရင်တော့ open နဲ့ပေးရကြံမတို့ open နဲ့ကြိုတင်ပေးဆိုရင်ကိုယ့်ရဲ့ရပေးကိုယ့်ရဲ့ရရင်ရှိနေ asset လို့ခေါ်ရင်မဟုတ်လားဒါကြောင့်လို့သူဒီ debit side open နဲ့တိမ်မှာ asset debit side မတို့ဘက်က open နဲ့ပေးရကြံဆိုတဲ့အကြောင်းပေးရကြံဒီ liability nature နေနဲ့ credit side မှာထည့်လိုက်တဲ့သဘောပြအဖက်လေး closing နေနဲ့ပြန်ကြည့်လိုက် closing နေနဲ့ဆိုရင်ဖြောင်းမြန်ထည့်ရတယ်ဒီဒါဆို open နဲ့ကြိုတင်ပေးဆိုရင် debit side closing ကြိုတင်ပေးဆိုရင်ဖြောင်းမြန် credit side ပြ open နဲ့ပေးရကြဆိုရင် open နဲ့ credit side closing ဖြောင်းမြန် debit side ဒီလိုမျိုး cross နဲ့တစ်ခါရင်းကိုထည့်လိုက်လို့လည်းရတယ်ဟုတ်ပြီနော်ခါရင်မတို့ open နဲ့ closing တစ်ခါရင်းတန်ပေးထားရင်အမတို့က open နဲ့ထည့်မယ် closing လည်းတစ်ခါရင်းထည့်မယ်အဲ့လိုတန်ထည့်လိုက်လို့ရမယ်ဟုတ်ပြီနော်အဲ့လိုမျိုးမဟုတ်ဘူးဆိုရင်ကိုယ့်ရဲ့တွေးတဲ့တကူချင်းစီပေါ်မှာသွားမယ်ဆိုရင်တော့ open နဲ့ကြိုတင်ပေးဆိုရင် debit side open နဲ့ပေးရကြံဆိုရင် credit side အဲ closing ကြိုတင်ပေးဆို credit side closing ပေးရကြံဆို debit side နာယီလက်တံလေးအတိုင်းကိုသွားလိုက်တဲ့ပေါ့ဒါဆိုရင် open နဲ့ကြိုတင်ပေး open နဲ့ပေးရကြံ closing ကြိုတင်ပေး closing ပေးရကြံအဲ့လိုမျိုးနဲ့နာယီလက်တံအတိုင်းမှတ်ထားလဲရပါတယ်ဟုတ်ပြီနော်အဲ့လိုပြန်ပြောမယ် open နဲ့ကြိုတင်ပေးသည် debit side open နဲ့ပေးရကြံသည် credit side closing ကြိုတင်ပေးသည် credit side closing ပေးရကြံသည် debit side ဟုတ်ပြီပြီးသွားရင်တော့ဒီနှစ်အထဲမှာပေးခဲ့တဲ့စရိတ်တွေတတိယအဖြစ်ငွေထွက်ခဲ့တဲ့ပေးလိုက်ရတဲ့စရိတ်တွေရှိရင်ထည့်ပေးရပါမယ်ဒါဒီ bank account မှာ credit expense account မှာ debit နဲ့လာထည့်ရမယ်ဟုတ်ပြီနော်ဒါဆိုရင် bank account မှာ credit expense account မှာ debit နဲ့လာထည့်ပေးရမယ်ဒါသည်တစ်နှစ်အတွင်းကိုဘက်ကပေးလိုက်ရတဲ့ပတ်စံတွေကိုပဲထည့်ပေးရမယ်နောက်နှစ်မှာပေးတဲ့ကိစ္စမျိုးတွေမှာတော့ထည့်စရာမလိုဘူး
ဟုတ်ပြီเนาะဒါဆိုရင် bank account မှာ credit expense account မှာ debit အဲ့လိုမျိုး opening နေ closing နေရောအကုန်လုံးထည့်ပြီးသွားပြီဒီနေ့ထဲမှာမဆန်ပေးလိုက်တာလည်းထည့်ပြီးသွားပြီဆိုရင်မတော့ account ပိတ် account ပိတ်ရင်ခြားနာချက်ဒီ credit side မှာပေါ်ပါမယ်အဲ့ဒီ credit side ဒီ expense ဖြစ်တဲ့ကြောင့် statement of profit or loss ကိုသွားပါမယ် account ဆွဲတာဖြစ်တဲ့ကြောင့် closing နေကိုဗာပြန်ဆွဲချပေးရမှာလဲ open နေပြန်ဆွဲချပေးရမယ်နားလည်မယ်နော်ဒါဒီ expand account နဲ့ပတ်သက်ပြီးတော့ပါ opening ကြိုတင်ပေး debit side opening ပေးရကြ credit side closing ကြိုတင်ပေး credit side closing ပေးရကြ debit side နိုင်လက်တံလေးအတိုင်းကိုမှတ်ထားပေးပါပြီးဒီနေ့ထဲမှာပတ်စံပေးလိုက်တဲ့အကြောင်းအရာ cash on bank မှာ credit expand account မှာ debit အဲပြီးရင်စရင်ပေးလိုက်ရင်တော့ profit or loss ကိုတွားရမယ် expand တန်ဖိုးလေးရသွားလိမ့်မယ်ဒါဒီ account နဲ့ဆွဲရင်တော့ဒီလိုမျိုးထည့်ပေးရမယ်ဟုတ်ပြီနော် closing နေဖို့ရင် opening နေပြန်ဆွဲချပေးပါနားလည်မယ်နော်ဒါဒီ expand account ကဲပြီးသွားရင်မတို့နောက်ထပ် account လေးတစ်ခုကိုဆက်သွားပါမယ် income account ဟုတ်ပြီနော်ကဲဒါဆိုရင်မတို့ income account လေးကိုထပ်ဆွဲပါမယ်balance PD อ่ะ debit side เนี่ยชินနိုင်တယ် credit side လည်းရှင်းနိုင်တယ်เนาะစာလေးတွေရေးဖို့အတွက်နေရာခြံခဲ့တယ်เนาะအဲ့ဒါဆိုရင်ဒီမှာ opening the opening ရရန်ချက် opening ကြိုတင်ရ opening ရရန်ချက် opening ကြိုတင်ရဘန်ဆိုတာကတစ်နှစ်အတွင်းရတော့ရခဲ့တော့ဝင်ငွေများတာထည့်ရင်ဒီနေ့အတွင်းမှာရတဲ့ဝင်ငွေတွေသာထည့်ပေးရပါမယ်ပြီးဒီဘက်က opening ကြိုတင်ရဒီဘက်က closing ကြိုတင်ရเนาะ closing ကြိုတင်ရclosing ရရန်ကျင်ဟုတ်ပြီနော်ဘီဒီနီထဲမှာပြီးသွားရင်ဆိုရင်တော့စရင်ပိတ်စရင်ပိတ်ရင်များတဲ့ sign နဲ့ပိတ်နည်းတဲ့ sign မှာခြားနှက်ချက်ပေါ်မှာဒီဒီဘက် sign လေးမှာပေါ်သွားလိမ့်မယ်အဲ့ဒါဒီ income ဖြစ်တဲ့အတွက်ကြောင့်မို့လို့သူဒီ statement of profit or loss ကိုတွားပြပေးရမယ်အဲပြီးတော့ရင်တော့မတို့ကဘာတွေပြန်ဆွဲချရမှာလဲ opening နေပြန်ဆွဲချပေးရမယ်closing နေဖို့ခဲ့ရင် closing နေကို open နေပြန်ဆွဲချရမယ် balance pd ဟုတ်ပြီနော်ပြီးသွားရင်ဒီတန်ဖိုးလေးတွေက statement of financial position ရဲ့ current liability ဒီတန်ဖိုးက statement of financial position ရဲ့current asset ကိုတွားပြပေးရမယ်။ဟုတ်ပြီနော်။
ကဲဒါဆိုရင်တော့အခုဒီမှာအင်ကန်နဲ့ပတ်သက်ရှင်သူဒီလဲ opening နဲ့ queue prepaid closing queue prepaid တွေရှိလာနိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့မအားတို့ကသူတို့နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစီးရင်းနေပြန်ထည့်ပေးရအောင်မယ်နော်ဒါဆိုရင် opening မှာသူနေနဲ့ရာဖို့ကြံခဲ့တာတွေ opening မှာကြိုတင်ရထားတာတွေဒီကိုရဲ့လုပ်ငန်းက opening ရရင်ကြံဆိုဒီမှာသူဒီရရင်ကြံဖြစ်တဲ့ကြောင့် asset nature debit side asset နေနဲ့ရတယ် open နဲ့ကြိုရင်တင်ရဆိုသူများဝေးကိုကိုကကြိုယူထားတယ်ဆိုရင်အမတို့ပြောထားတယ်သူများကိုပြန်ပေးရမှာဖြစ်ကြောင်းပေးရန်ရှိလာရပလက်တီနေနဲ့ credit sign ဖြစ်သွားမယ်ဒါဆိုရင်အဲ့လိုမျိုး open နေကပြီးရင် closing နဲ့ကဖြစ်လဲဖြောင်းမြက်ဖြောင်းမြက်ဖြစ်တဲ့ကြောင့်မလို့ open နဲ့ရရင်ကျန်ဒီ debit sign ဆိုရင် closing ရရင်ကျန်ဒီ credit sign open နဲ့ကြိုတင်ရသည် credit sign ဆိုရင် closing ကြိုတင်ရသည် debit sign နဲ့ဒီလိုမျိုးဖြောင်းမြက်ထည့်ပေးရမယ်ဟုတ်ပြီနော်ဒါဆိုရင်ခုနလိုမျိုးပဲနိုင်ရည်လက်တံလေးအတိုင်းကိုစဉ်းစားကြည့်မယ်ဆိုရင် opening မှာ opening ရရင်ကျန် debit sign opening ကြိုတင်ရ credit sign closing ရရင်ကျန် credit sign closing ကြိုတင်ရ debit sign ဒီလိုမျိုးနိုင်ရည်လက်တံလေးအတိုင်းနဲ့မှတ်ထားလို့ရမယ်ဟုတ်ပြီနော် opening ရရင်ကျန် opening ကြိုတင်ရ closing ရရင်ကျန် closing ကြိုတင်ရနိုင်ရည်လက်တံလေးအတိုင်းကိုမှတ်ထားရမယ်ပြီးရင်တော့မတို့ဒီနေ့ထဲမှာအင်ကန်နေနဲ့ပတ်သက်ပြီးပတ်ဆက်ရခဲ့တာတွေရှိခဲ့ရင် cash or bank မှာ debit အင်ကန်လေးမှာ credit နဲ့ထည့်ပေးရမယ်။ဟုတ်ပြီနော်။ဒါဒီဒီနေ့အတွင်းရခဲ့တဲ့အင်ကန်ဝင်ငွေလေးတွေသာထည့်ပေးရမယ်။ဟုတ်ပြီနော်။ဒါဒီ cash or bank account မှာ debit အင်ကန်လေးမှာ credit ရမယ်နော်။ကဲပြီးသွားပြီဆိုလို့ရှိရင်တော့နောက်တစ်ခုအဲ့လိုမျိုး opening နဲ့ closing နဲ့ထည့်ပြီးသွားပြီဆိုလို့ရှိရင်တော့မလုပ်ပြရမလဲဆိုလို့ရှိရင်တော့ဂျားထဲမှာမလုပ်ပြရမှာလဲဆိုရင်စရင်းနေပိတ်ပေးလိုက်ရတော့မယ် opening နဲ့ closing နဲ့ထည့်ပြီးသွားပြီဒီနေ့ပတ်ဆိုင်ရတာလဲထည့်ပြီးသွားပြီဆိုရင်မတို့စရင်းပိတ်မယ်စရင်းပိတ်ရင်ဌာနချက်ဒီ income ဖြစ်တဲ့ကြောင့် statement of profit or loss ကိုပဲသွားထည့်ပေးရမယ်ရမယ်တော့ p closing လေးတွေကိုပါပြန်ဆွဲချပေးရမှာလဲ open နဲ့ပြန်ဆွဲချပေးရမယ်ပြီးတော့ရင်ခုနတုန်းကမပြောခဲ့လိုက်ရဘူးเนาะ income expense account မှာလဲ closing ဆိုတာဒီစရင်ပိတ်တဲ့နေ့မှာပေါ်တဲ့ closing နေဖြစ်တဲ့ကြောင့် statement of financial position ကိုသွားပေးရပါမယ် closing ပေးရန်ကြံဖြစ်တဲ့ကြောင့် pay ရန်ကြံဆိုတာဒီ liability ဒါကြောင့် statement of profit financial position ရဲ့ current liability ကိုသွားပေးရမယ် closing ပေးရန်ကြံ expense တွေရပြီးကြိုတင်ပေးဆိုတဲ့ကိစ္စအနေနဲ့ပတ်သက်ပြီးတော့မှလည်းဒါဒီကြိုတင်ပေးဆိုတော့ကိုယ်ငွေသူများကိုသွားပေးထားတယ်။ဒါကြောင့်မို့ asset အနေနဲ့ပြန်ဖော်ရမှာဖြစ်တဲ့အကြောင်း current asset ဟုတ်ပြီနော်။အခု income မှာလည်းမတို့ဒီကြိုတင်ရထားတဲ့သူများငွေကိုကြိုယူထားသူဖြစ်တဲ့ပြန်ပေးရမယ်လို့ပြောထားတယ်မဟုတ်ဘူးလား။ဒါကြောင့်မလို့ current liability မှာပြန်ဖော်ပေးတယ်။ပြီးရင်ရရန်ချက် closing ရရန်ချက်ဆိုတဲ့တန်ဖိုးဒီမတို့ဒီနေ့တက်မှာရဖို့ကြံခဲ့တာ၄အဲ့ဒါကြောင့်ကိုဘက်ကနေ current asset ရရန်ရှိနေတယ်ပြန်ဖို့ပြရမယ်ဟုတ်ပြီနော်ဒါဆိုရင်အကောင့်နေနဲ့ဆွေးရင်ဘယ်လိုစရင်သွင်းရမလဲမတို့ accrue prepaid နဲ့ပတ်သက်ပြီး open နဲ့ accrue prepaid closing accrue prepaid နဲ့ပတ်သက်ပြီးဘယ် site တွေမှာဘယ်လိုစရင်သွင်းရတယ်လဲဆိုတာလေးကိုရမယ်နော်ရိုးရိုးပုံစံညှိရတာလေးလည်းသိရမယ်အကောင့်နဲ့ဆွေးရင်လည်းဘယ် site တွေမှာဘယ်လိုစီးရင်သွင်းရတာလဲဆိုတာလည်းသိရမယ်ပြီးသူနဲ့ပတ်သက်တဲ့ same meaning လေးတွေကိုလည်းသိရမယ်ဟုတ်ပြီနော်ဒါကြောင့်မို့လို့ accrue prepaid အခန်းမှာနောက်ပိုင်း final account ကြီးပဲဆွဲမယ်ဆိုရင်မတို့က short key လေးတွေပဲတွားပေးရမယ်သူရဲ့သက်ဆိုင်ရာအခန်းမှာတော့အကောင့်လေးတွေကိုဆွဲပြီးတွက်ပေးရတာလေးတွေပဲရှိတာဖြစ်တဲ့ကြောင့်မလို့အကောင့်ပုံစံတွေကကိုတွက်ပို့ပြီးရှင်းပြရမှာဖြစ်တယ်။ဒါကြောင့်မလို့အခု theory သဘောတရားပြောပြပေးသွားပြီးဖြစ်တဲ့ကြောင့်မလို့အကောင့်ဒီနိုင်ရည်လက်တံလေးအတိုင်းကိုလိုက်ပြီးတော့မှမှတ်လို့ရမယ်။ဟုတ်ပြီနော်။ဒါဆိုနောက်တစ်ခေါက်ပြန်ကြည့်မယ်ဆိုရင် expand နဲ့ပတ်သက်ရင်နိုင်ရည်လက်တံလေးအတိုင်းကိုမတို့စဉ်းစားကြည့်မယ်ဆိုရင်တော့ expand ဒီမရရဲ့open နဲ့ကြိုတင်ပေး open နဲ့ပေးရန်ကြံ closing ကြိုတင်ပေး closing ပေးရန်ကြံ sign နဲ့ဖတ်မယ်ဆိုရင် open နဲ့ကြိုတင်ပေး debit sign open နဲ့ပေးရန်ကြံ credit sign closing ကြိုတင်ပေး credit sign closing ပေးရန်ကြံ debit sign ဟုတ်ပြီနော်ဒါဆိုရင် expand နဲ့ပတ်သက်ပြီးတော့မှဒါမှမဟုတ်နာရီလက်တံလေးအတိုင်းပဲမှတ်မယ်ဆိုရင်တော့ open နဲ့ကြိုတင်ပေး debit sign open နဲ့ပေးရန်ကြံ credit signclosing ကြိုတင်ပေး credit side closing ပြန်ကြ debit side
ပြီးရင်ဒီနှစ်ထဲမှာရတဲ့ expand နေပေးလိုက်တယ်ဆိုရင် expand ကောင်းမှာ debit cash or bank ကောင်းမှာ credit ပြီး account ပေးလိုက်ရင် profit or loss ကိုသွားတဲ့တန်ဖိုးကိုရသွားလိမ့်မယ် closing နေဆိုရင်ဗာပြန်ဆွဲချရမယ် open နေပြန်ဆွဲချရမယ်နားလည်မယ်နော်ပြီးရင်မတို့ဗာနဲ့လဲ income accountincan account ဆိုလို့ရှိရင်လည်းဓာတ်ရက်တန်တိုင်းလေးကိုပဲစဉ်းစားကြည့်မယ်ဆိုရင် opening ရရင်ကျန် opening ရရင်ကျန် debit side opening jotting ရ credit side closing ရရင်ကျန် credit side closing jotting ရ debit side ပြီးရင်ဒီနှစ်ထဲမှာပတ်စံရခဲ့ရင် cash or bank account မှာ debit incan လေးမှာ credit အဲ့လိုတွေထည့်ပြီးသွားပြီဆိုရင်တော့နောက်ဆုံးစရင်ပိတ်မယ်ခြားနာချက်သည် debit side မှာပေါ်မယ်အဲ့ဒါဒီ profit or loss ကိုတွားရမယ်တန်ဖိုးလေးပါပြီးရင်ဘာတွေပြန်ဆွဲချရမှာလဲ opening နေပြန်ဆွဲချပြရမယ်နားလည်မယ်နော်ဒါဆိုရင် account ပုံစံလေးတွေကကိုနည်းနည်းလေးပုံမှန်ရပါမယ်နောက်ပိုင်း short key လေးတွေနဲ့တွားမှာဆို short key ကနောက်ပိုင်းပို့သုံးရမှာပေါ့နော်ဒါဆိုရင်သက်ဆိုင်ရာခန့်အတွက်ကတော့ account လေးတွေကိုတေချာလေးတွေမှတ်ပေးပါနားမလည်ရင်ပြန်မေးပေးပါနော်အကောင့်နေနဲ့ပတ်သက်ပြီးဆွဲလိုက်တာတွေအခုတွေ prepaid တွေစီးရင်သွင်းတာတွေနဲ့ပတ်သက်ပြီးတော့မှပြောလိုက်တဲ့အရာလေးတွေကိုနားမလည်ရင်ပြန်မေးပေးပါ